need of another Nina Tonga, or send in Lee Kuni. Was at the great on the West, is in the Kuni. So Mula Bijo said Lee Grinning at Honus and Punities in Bala. Set down yet the Ninkan we need. Nana Vinching a Kalama. Everything but a Yaton on your knee. เมียนี่ยกขึ้นมาเนซินนั้นเนี่ยได้ขอจัดชิมินตรงนี้วิปัตตนาญาณจินตังสีเตโตลิเซสุดเดียวไปดูย่อตัวเรนนี่ถ้าก็อามาเนี่ย Ama, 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 sin, sin, le, yu, che, tabu, biyo, ni, ne, ala? Ama, ne, ama, sin, sin, le, yu, che, tabu. Ado, ka, kana, kana, le, biyo, ne, kana, kana, biyo, le, se, biyo, le, be, kana, kana, biyo, มาพิโอลุมพิโอเดกิสับชิลุอามาเนอามาโอ้ก็เป็นแบบข้อยชาบีนั่นแหละทับุดีอีที่สุ่มชิเดพิโอเนจ้าสกเลงมาอามาเดียชายอามาตีอ่อนโลอามาอุเชชิลเลนตีบีบีสุดเดียกาจามาเพชรชาลุยามะอามาอุเพย์บีดอมาอามาอุดวยอ่อนชาลุยา เอ็งมาตั้งหลังพิงโลกอะไรมามันเดียชาบีไหมมาตั้งตราเดียมาวิเลวิเลวิเลเนเลนี่จะได้ตุลย์มีอารมณ์มาเมื่อถึงวิโดมาถึงเส้นเนี่ยเราได้ก็รวยดีดีรวยแบบเช่นไรรวยยาชาบีเลนี่ดาม ลูกอาเดมันเลยจะช่วยจะช่วยสิบว่าพี่ของลูกนี่เด็ดชุดฉันดาวช่วยว่าของลูกนี่เด็ดลูกดีเบียบออกมาจะช่วยสิบว่าชาจาดเลยเชื่อถูที่ถูแต่เรื่องอะไรเนี่ยเชื่อถูเลยที่ถูเลยลองซานนี่เนี่ยสิบว่าชาดาโรบลูมามังกังมิชูระ ไอ้ที่ผมจำอยู่ไว้บอกแต่ช่วงเราก็เรื่องมาจีบว่าเช่นเนี่ยทำไมแม่เราได้อันนี้เนี่ยต้องนานยังไม่อาจจะรู้มาจีบว่าลำมั่งหูที่ลุนนี่แล้วเนี่ยไว้บอกจีเล่จีบว่าเช่นเนี่ยสุเล่มสุสงเนี่ยมุสุเล่นี่ท่าไปรู้มาจีบว่าฉันลำมั่งหูพอรู้เลยตัวฉันอาชีพนั้นเวสีเดตัวเราได้ก็ชีเอเรนี่เพียงนี่ได้หูกว่า อะไรจังลูกเลี้ยงแม่เลี้ยงพี่ตัวน่ะแต่ช่วงนั้นเราไอ้ที่มาจีบว่าเช่นเนี่ยฉันได้เช่นเนี่ยเราต่อสากันแม่เบี้ยวปากันแม่ลองสากันไม่ชอบเนี่ยที่รู้ไว้บอกปลาลูกได้เลยสิ่งนี้เลยถ้าจีบว่าจังเย่น่าเสียดีสุดเดียวดูสิ่งนี้เลยไม่ดีไม่ชอบเนี่ยสิ่งนี้เลยไม่ดีชอบเนี่ยสิ่งนี้เลยไม่ดีไม่ชอบเนี่ยแต่ก็จุดเดียวกูพี่สิ่งนี้ได้เดียร์ จุดเดียวชาเลสุบิเมจุดเดียวกูพี่สิ่งนี้ได้เด็ดน้องเสียดีหันทารีเอ็ดอะไรกูอาจจะต้องเผชิญดีเลยโลกมาเลเวลนี้ถึงจะได้ฉันนั้นต่อสายฉันนั้นนี่ยิ่งฉันนั้นนี่ถึงจะได้ดูดีเลยไปทุนนี้ดูซ้ำเนี่ยยิ่งฉันนั้นนี่ถึงเนี่ยสุยิ่งพัลวัดอะไรสุช่องเดียช่องไทยเดียร์ยารีช่องอันนั้นไปยิ่งฉันนั้นนี่ถึงมาเย่ทำไปไม่รู้ ช่องเต้นช่องไทยเดียร์ยาดีกูมาช่องบูสุยบลูมันยิ่งยิ่งจะนี่ในมั่งมั่งช่องเต้นช่องไทยเดียร์ยาสุดาสุดสุดนั่นดวงอภิโลกอภิพิเศษเดียร์ยาดีกูช่องมาที่รู้ว่าเบ้เดียร์เดียร์เราอัดทุกเดียร์ปกุฎิมาเลยเบ้ลูกเงาชินเอสุยโอ้บาลูอัดอะไรที่อามารีที่โอ้ยังเตะเตะเสกุปยับยับตอนนี้สิเดียร์ยาว
ရှောင်းရတာပါပဲအဲ့ဒီရှောင်းရတယ်ဆိုတာဘာကိုရှောင်းရတာလဲအာယုံ၅ပါးကိုရှောင်းရတာဒီလိုပဲပေါ့နော်အာယုံ၅ပါးအပြင်ပဟိတအနေနဲ့ပတ်သက်တဲ့အပိုင်းကိုပြောမယ်ဆိုရင်အာယုံ၅ပါးကိုလိုက်ရှာနေရမှာမဟုတ်ဘူးရှောင်းရမှာငိမ့်ငိမ့်ချမ်းချမ်းလေးနေချင်တယ်ဒါပေမဲ့အာယုံ၅ပါးကိုလည်းမရှောင်းချင်နိုင်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဘလို့မှငိမ့်ငိမ့်ချမ်းချမ်းနေနိုင်မှာမဟုတ်ဘူးအာယုံတော့လိုက်နေတယ်စိတ်မှန်သမျှဘယ်တော့မှတည်တည်ငြိမ်တဲ့မှုမရှိဘူးရှောက်သွားတယ်လောက်တော့ရှောက်သွားတယ်နော်လောက်တော့ရှောက်သွားတယ်ဒါကြောင့်အာယုံ၅ပါးကိုရှောင်းရှောင်းလို့လွယ်ဖို့တောထဲမှာနေတယ်မလားတောထဲမှာနေတယ်ဆိုတာအဲ့ဒီအာယုံ၅ပါးတို့ရဲ့အနောက်ရှက်ဘေးတံတွေကိုကာကွယ်နိုင်ဖို့တို့တော့အရာထဲမှာနေကြတာဒါတော့အပြင်ပိုက်တမှာရှောင်းမယ်ပေါ့အဲ့ဒါကိုဗုဒ္ဓဘုရားရှင်ကနိစ္စနဲ့တိုက်ကြတယ်ဒီလာတယ်ဒီလိုပြောတာဖះရှင်လွတ်မြောက်မှုရှာနေကြသူတို့အတွက်ကမလုပ်လေအရင်ငိမ့်ချောင်းလောက်ရတာကိုကွအဲ့ဒီငိမ့်ချောင်းမှုအတွက်ဘာလောက်ရတာလဲတမာတိရှိမှငိမ့်ငိမ့်ချမ်းချမ်းနေနေမှာဟုတ်လားတမာတိအတွက်ဘာလို့လဲဒီလာလို့ပေါ့ဟောတိုင်းလေးစားမှုကောင်းတယ်သူဖះနီလန်ပေးတတ်တာအရာရှင်းတယ်တော့အရာရှင်းတယ်ယူရှင်းတယ်သူကိုတန်ကနေလေးတင်ကျင်တဲ့ကဘာတသိရှာလာတဲ့အရာဖြစ်တဲ့အတွက်ကြောင့်ဟုတ်လေးတင်ကျင်တဲ့ကဘာတသိရှာပြီးတော့မှတိမြင်လာတဲ့အခါအလောအမထမှာရှင်းလင်းတယ်ရှင်းလင်းတဲ့အခါကျတော့ပြတာတဲ့နေရာမှာပြတာတယ်မဝေဝောက်တို့ဖရာရဲ့တည်တနာရမဝေဝောက်အဲ့တော့ကငင်းငင်းချမ်းချမ်းနေချင်းဒီလောက်လုံအောင်ဆော့တီဒီလိုပြောတာဒီလောက်မရှိဘဲနဲ့ဓမ္မတိတိဆော့လို့မရအောင်ဟုတ်တယ်ကြတိလဆိုတာပါလေဣန္ဒြိယတောင်းရတာတော့တိလဟောဣန္ဒြိယကိုလုံချောထိုင်ဒီလိုပြောတာဟုတ်ဣန္ဒြိယကိုလုံအောင်ထိုင်လို့ပြောတာကဣန္ဒြိယတောင်းရတာတိလဆိုတာဣန္ဒြိယကိုထိုင်ရတယ်ဣန္ဒြိယဆိုတာစက်ကုံ3တောတိန်3ခန္ဒိန်3စိန်ဝိန်3ကာယိန်3မနိန်3ဟုတ်လားအဲ့တော့ဣန္ဒြိယချောပေါင်းထိုင်ရတာပဲပေဖဲ့ရော့မသွားအောင်ထိုင်ရတာလေဆိုတဲ့အခါအာယုံ၅ပါးတော့လိုက်ပြီးတော့ကျက်စားမသွမ်းမိအောင်ထိုင်ရတာကြီးချင်လည်းပဲဟုတ်ကိလေသာဖြစ်မဲ့အရာမျိုးစုံမကြည့်နဲ့ရှောင်းအောင်ဟုတ်လားနားထောင်ချင်တယ်ဒါပေမဲ့ကိလေသာဖြစ်မဲ့အရာမျိုးနားမထောင်နဲ့နားထောင်အောင်လို့တော့မဆိုလို့နော်ဘာလို့ကိလေသာဖြစ်မဲ့အရာလေးတွေကိုရှောင်းအောင်လို့ပြောတာအရှောင်းအောင်မယ်ဆိုတာအဲ့ဒါသောတိန်တရီကိုထိုင်နဲ့အတူတူပဲပေါ့နောက်ပြီးတော့မှနန်းရှူတင်တဲ့ကိလေသာဖြစ်မဲ့အမွေးအကျိန်တွေမတုံးအောင်ရဟန်းတော်တည်ဆုံးနော်အဲ့ဒါဆိုဘာလို့လဲဆိုဒီအနှက်နဲ့နဲ့ပတ်သက်ပြီးတော့ကိလေသာမဖြစ်အောင်ထိန်းတာနောက်တစ်ခုကဘာလဲဆိုတော့အဲ့ဒီမှာကိုယ်နဲ့အထီးတွေ့နဲ့ပတ်သက်လို့ရဟန်းတော်တည်ဆိုရင်တော့သူရဟန်းတော်မှမဟုတ်ပါဘူးဟိုရှစ်ပါးတိလဥပုံယူထားတဲ့ပုံကိုယ်တော်ဥစ္စာတရားနာမာတရားနာဝိရမဏိသိက္ခာပဒံပြည့်မြတ်တဲ့နေရာမှာနေခြင်းမှာရှောင်ပါ၏နုညံတိမ်မွေးတဲ့အရာတွေကနုနုညံညံအခင်းချင်းနေရတော်တည်နေတိမ်မသိမ့်လျော်ဘူးသူကတမဲတဖယားခွင့်မပြုထားဘူးသူအရာနုညံနဲ့နုညံနဲ့ကိလေသာကိုဖြစ်စေတဲ့ဒီနေ့ပြောမယ်ဆိုရင်တော့ဟိုလိုကြီးပေါ့ကွာဆိုခေါ်တယ်မှာခေါ်တယ်မှာအဲ့နေတဲ့မွေးရည်တွေအော်ခင်းလို့ဆိုအထူးထူးထဲထဲမလားအဲ့ဒါမျိုးရဟန်းတော်တွေမအိတ်သိဘူးတော့။အားကြောင့်တို့ပဲနေရာပဲကြောက်ကြောက်တို့ကတော့အဲ့ဒါမျိုးကအိတ်လေးရမရှိတဲ့အခါကျတော့အိတ်ချင်တဲ့စိတ်ဖြစ်ဘူး။တို့ဖះကဟုတ်လင်းနဲ့လောက်ထားတဲ့အခင်းတွေကိုခွင့်မပြုဘူးသော။လဲတွေနဲ့လောက်တာဟုတ်လား။တန်းနုညံ့တာဟုတ်ကွာ။နုညံ့တယ်ဆိုအထီးတွေ့နုညံ့ပါလား။ရာဂဖြစ်တာပေါ့။အဲ့ဒါမျိုးဖြစ်မှာဆိုလို့ဒါတွေလည်းရှားတယ်။အော်ထီးတွေ့မှာနောက်တစ်ခုကဘာလဲဆိုတဲ့အခါဟုတ်စိတ်ထဲမှာလည်းပကိလေသာဖြစ်မဲ့အတွေးတွေကိုမတွေးနဲ့ရထားမယ်အိန္ဒြေ6ပါးလုံအောင်ထိုင်ဆိုအိန္ဒြိယတံဝရတိလာပြောတာနော်အိန္ဒြိယတံဝရတိလာရဲ့နောက်ပြီးတော့ပစ္စယနိုင်တိတတိလာရဲ့ပစ္စည်း၄ပါးကိုသုံးဆောင်တဲ့အခါမှာတန်ရှင်းနဲ့ပစ္စည်း၄ပါးကိုပဲဖခင်ကခွင့်ပြုတာရဟန်းတော်တွေငွေမကင်စီဘူးဖခင်ကငွေကင်တာကိုဖခင်ကမနဲ့တက်ဘူးလုံးဝမနဲ့တဲ့ဘာလို့ဆိုကိုကကိုဝယ်ဆုံးပါဆိုလို့ကိုကကိုဝယ်တဲ့ကိုစိတ်ချိတ်သုံးလို့ရတယ်ကွာအဲ့ဒီ
ko ko wen thong ne pisi de so da pisi pisi ya tanik ti da di la pye da be da naw to ko ba le so yong wen lo che yong lo ya la de a mya de tchu ko do di ba che de phwin na chi le a na myu di chi de a lo so da ka ja do ka da myu so pisi le ba ko pisi le ba ma tan shin mo wu tu ngwe chi ne where you don't sweat at it, Yadi. We did not live a cocoa shot at it, Usari. That a pissy at the lady that he left Pier Deda. Pissy de Cotua. Pissy, you don't sweat at Kama. Oh. Bluebium laser, two nari, a lure, pissy de Gutonsu, my dad, my shine, pissy swimming and Johnson pissy labor, cocoa pandiade. We did also at the night in a wet at it, any wet at it, Yadi, live a guizit and now Zale cocoa shall mess we know. Pusuva. ตับจีซีมันตันชิงพระยาชินพระองค์มันต้องส่งปูแล้วเจ้าพระยาเตดอทินชาชิเดมูเซียนคาคาลาดงอ่ะจีบตุ๊ปะสุเรยะฮันดอทเวียพระองค์ส่งกัจฉินโลเรตุโกเดงันเนบิรตวะสัตตะเตบัวกะลาดอมุสุมวยดิไล่ย้ายดาคอมวยดิไล่ย้ายดาย้ายโลตุเมียไปสัมปีเลยย่าเรหาเนพระองค์ส่งกัมเฮพระยาเนตังกา ส่งกันไปสู่บิดาตุญูอิจุพระยาจั่วละเด้อบ่ตังกาดิแลอะหยาจีเอ้อพระยากะล้มว่าสู้บ่คั่นเป็ดเป๋ซัวละเป็ดเป๋ซัวตุกะซาเป๋มะตัดแต่ไอ้ขาจั่วอะเตจี้มาวุ่ละเด้ซาเป๋มะลี่ลาวุสู้ดีลุผิดตัดตะเว้ตะอะเป็ดผิดเด้อะเป็ดมะผิดกูเต็นเด้มะเต็มวุสู้ละมะเต็มวุตัวกะลี่แลอะมาตุเฉ่ทะเด้ซ้วงโกมะคันยะก้องลาสู้บิพระยาอย่าญุ่แผ่ตาเด้อ พยาบาลุดีซ้อมมะคันน่ะแลสุดแล้วตั้วปิสิยาตะไนติตะตีละเป็ดเป๋ชွန်ပြောเนาะดีซ้อมต้องส่งอัดเดซ้อมบ่ฮู้ตั้วปิสิเล็บบักก็ไม่ตันชิ้นเนี่ยกุละตุตนะอมุฤเนี่ยยาทะเดซ้อมนี่อะจังวินีนัดเล่มายะเดติงก้าววินีนัดเล่มายะติงก้าววุโลวินีนัดเล่มายะติงก้าววุโลวินีนัดเล่มสุพยาบาลหลบตั้วอจุ้ยเล่หลบไปมั้ยอเป็ดนี่ผิดเด้จี้บ่อะคู่จี้บ่ผิดแลสุดแล้ว ตัวกุตุยัชินุตุรุหลุดตาไปดิตัวอมีเนี่ยส่วนกุตุไปบ่พระยาจั่วล่ะซ้อนเสร็จกันไปหลุดถ้ากุตุหลุดอยู่เว้ยบาเปียวเสียหลุดเลยหลุดบ่ทำไมดิอโจได้มาอเป็ดชวนเนี่ยพะหลุดเลยพระยาซ้อนกะพ่ออี้บาหลุดอ่ะล่ะเลยสุตุเนี่ยปุ๊กสุดิค้นนี่เลยซ้อนไล่ย้ายไปเลยสุเนี่ยอณีถ้าถ้ายังผิดพี่တော့ถ้าไม่หลุดเนี่ยอย่านี่เนี่ยหลุดพี่တော့มาไม่อยู่ติเนี่ยอุทุงวยจีนี่เนี่ยอยู่พี่တော့มาต้องซวยถ่าเนี่ยพระยาก
င်လဲစာမတတ်တဲ့ကုတော်တွေဒီလိုပဲဆယ်လုံးသွားကြအောင်ပါအဲ့ဒါဆိုရဟန်းဖြစ်ပြီးအော်တန်းကြတဲ့အလုပ်တွေနဲ့လုပ်ရင်ဘယ်လိုလုပ်ပြီးသာသနာမှာရေရှည်ထိုင်းနေတော့မှလဲမတန့်ရှင်းတော့လေအဲ့လိုရှိတယ်အဲ့လိုရှိတယ်ဒီဖယားရှင်ပြိနေပါဆန်တဲ့အခါကျတော့ရညှိုးဖွယ်တာဒီသူပယဟန်ဖယားရှင်ပြိနေပါဆန်တဲ့အခါကျတော့ကိုကျွေးနေကြတယ်ရဟန်းတော်တွေဟာပြိနေပါဆန်ပြီးကြားတဲ့အခါကျတော့သူကတော့ဟာငါရှင်တို့ငိုချပါနဲ့တော့တပည့်တော်လို့တီရှင်ကြီးကောဓမာကြီးရှိတဲ့အခါကလာတော့ဟိုဟာမလောက်ရဘူးတရားမလောက်ရဘူးဟိုဟာမအောင်တရားမအောင်နဲ့ပြညာချက်တွေသိများနေတယ်အခုရှင်ကြီးကောဓမာကြီးမရှိတော့ဘူးလို့တို့ထင်ရလောက်လို့ရပြီတဲ့သိပါရောဖယားကိုဖယားမရှိရင်ထင်ရလောက်လို့ရတယ်ဆိုတဲ့လူတွေအဲ့ဒါနဲ့တန်ခါနဲ့ယန္တာတင်လိုက်ရတာအရှင်မကတပါကအဲ့ဒီလိုပဲပေါ့ဒါပစ္စည်းလေးပါတဲ့ကိုဒါစာပေမတတ်ဘူးဆိုရင်ဒါချွန်ရမယ့်အရာဒါကထိမ့်သိမ့်ရမယ့်အရာလို့မသိဘူးလေကောင်းတယ်ဆိုပြီးထင်တယ်ကောင်းတဲ့အရာရဲ့နောက်ကွယ်မှာအကျိုးဖြစ်တဲ့အရာရဲ့နောက်ကွယ်မှာအဖြစ်တရားအများကြီးလိုက်လာတယ်နောက်ဆုံးတန်ခါရနာတင်ရတဲ့အရှင်ရောက်သွားတယ်အဲ့လိုဆိုတဲ့အခါကျတော့ဒီအခုပြောခဲ့တဲ့ဟာကတော့ပစ္စည်းလေးပါးကိုတန်ရှင်းတဲ့ပစ္စည်းလေးပါးပဲသုံးဆောင်ခံစားတင်တယ်ဒီလိုပြောတာနော်ပစ္စည်းအတတ်နိုင်တည်တတ်ဒီလားနောက်တစ်ခုကဘာလဲဆိုရင်ပါတိမောက်ခသာဝရတိလပြောကြည့်အောင်ပါလေနော်ဖယားရှင်ကအာနာတော်နဲ့ပြညာထားတာတို့ဖယားရှင်ကသာသနာမှာအဲ့ဒီမှာတက္ကတကမတိကိုဆုံးမလမ်းညွှန်တဲ့နေရာမှာဒါမလုပ်ရဘူးဒါလုပ်ရမယ်လို့ဖယားရှင်ကအတင်းငါရောတားမြစ်တဲ့ဟာမျိုးမရှိဘူးသူကသူ့အတူရွေးချယ်ပြန်တက္ကတကမတိဒါလုပ်ရင်ဒါဖြစ်မယ်ဘာဖြစ်စေဆိုပြီးတော့မှအဲ့လိုအာနာနဲ့ပြညာထားတဲ့အရာတွေတခုမှမရှိဘူးဖယားကိုလည်းစာပေးမှာမရှိဘူး
ရဟန်းတော်ဒီတော့ရှိတယ်ဘာလို့လဲယေရှုသာသနာကိုထိမ့်သိမ်းသွားကြမဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်အာနာပါတိမောဘာတိမောဆိုတာဘုရားရှင်ကဒါမလုပ်ရဘူးဆိုတဲ့ပညာချက်တွေပေါ်ပြထားတဲ့အရာတွေဥပဒေပေါ့ကွာဒါနားမလည်လို့မရအောင်ပါအဲ့တော့အဲ့ဒီအခုပြောခဲ့တဲ့ဥစ္စာကဘာလဲဆိုတော့တေလတေလစင်ကြမှုရှိမှသမာတိတိဆောက်လို့ရတာကိုဗျအဲ့ဒီအတွက်ပြောနေတာနော်ရှောင်းတင်တဲ့အရာအရင်ဆုံးတီးပြီးရှောင်းမှာဟုတ်လှုပ်တင်တဲ့အရာတွေကိုလှုပ်လို့ရတယ်ဟောဖခင်ကရှောင်းဖို့အရင်ဆုံးပြောထားတာရှောင်းပြီးမှလှုပ်အဲ့ဒါရှင်းတယ်အပြစ်ဖြစ်စေတဲ့အရာကိုအရင်ဆုံးရှောင်းရတာပေါ့အပြစ်ဖြစ်စေတဲ့အရာရှောင်းတင်တဲ့အရာမရှောင်းဘူးဆိုရင်တော့လှုပ်တင်သလိုလှုပ်သလိုရှောင်းတာပါပဲအော်လုံထွေးလုံထွေးနေအချိန်ကုန်လူပန်းပြီးပါသွားမှာမထွက်လာဘူးဒီလိုဖြစ်တတ်တယ်အခုပြည့်စရာတဏှိတိတ္တသီလပြီးတော့မှဘာလဲဗတိမောခသံဝရသီလသီလကိုလုံမရတယ်ရဟန်းတော်ဒီမှာစားဟိုစားပေးဦးနားလည်မရအကိ၍ပါရာစိကကြာပြီးတော့အဲ့ဒီပုဂ္ဂိုလ်သေအောင်အထုံမရတော့ဖင်လက်ခွန်ထွက်အောင်အထုံမရဘူးနောက်ဖူးကွက်တူးပြဲအောင်အထုံမရဘူးလုံးဝရစရာအကြောင်းမရှိတော့ဘူးသာသနာမှာရှုံရှုံသွားပြီဒါကြောင့်ဝိနည်းတက္ကပုWe need the couple. Not to change. I'm not going to be able to do this. CCM. We need to go. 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 To go. We need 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 to go.ဒီနေ့တန်ခါအဖွဲ့အစည်းကသာသနာ2500ကြော်ခဲ့ပြီမဲ့လို့ဒီအဖွဲ့အစည်းခိုင်မာနေသေးတာဘာလို့လဲဆိုတော့ဒီဥပဒေတွေခိုင်မာလို့ဒီအာနာပါတိမောက်ဆိုတာကသွားဘာလို့လဲရှောင်းရမယ်အဲ့ဒီရှောင်းရမယ်ဟာကိုဖယားရှင်ကနေပြီးတော့ပြညတ်ထတဲ့အရာတွေရှောင်းကြရမယ်လက်ငယ်မဲ့နှစ်ခုလုံးတော့ပါတာပေါ့ဘာလို့လဲဆိုတီလမှာဟိုနှမျိုးရှိတာကိုကစာရိတ္တတီလရဲ့ဝါရိတ္တတီလဝါရိတ္တတီလကတော့အဖြစ်မနေထိမ့်သိမ်းဆောင်ရှားမယ်တီလာမျိုးကိုပြောတာစာရိတ္တတီလာဆိုတာကတော့ဟုတ်ဘာလို့လဲဆိုတော့ဘုချင်းဝငယ်တွေပြုရတယ်ခန္ဓာကဘု24ပါးတို့ပါတို့ညာတို့ဒါမလိလာဘူးဆိုရင်ဝိနည်းသက်ခဘုနဲ့မကိုက်ညီဘူးဆိုရင်ဝိနည်းသက်ခဘုချွတ်ချော်သွားရင်တရားဘလောက်လုံးမရတဲ့ဟာတွေရှိတတ်တယ်ဟုတ်အဲ့ဒီဟာတွေနားလည်တာမရဘူးအဲ့ဆိုတော့ဒါအရင်ဆုံးတန်ရှင်းအောင်အရင်လုပ်ရမယ်ဘာဖြစ်လဲတန်ရှင်းအောင်အရင်လုပ်တော့ရှေ့ကရှင်းတဲ့ဟာရှင်းตั้วฉิงอ่ะตั้วลาฉิงอ่ะลาลุฉิงอ่ะลุซี้แม่ก้ําแม่เบี้ยมาดาနေမယ်ဆိုအဲ့ဒီပုဂ္ဂိုလ်သမာဓိတော်တိဆောက်လို့ရမှာဘောဘလို့အထွားတော့မရောက်တော့ဘာလို့လဲဝီနီလဲနားမလဲဟောသာသနာကိုလဲတံပိုးမထားအနောက်ပြီးတော့မှဘာလို့လဲဆိုတော့ခါအိုးကိုလို့တာကဟိုတရားအော်ตั้วฉิงอ่ะตั้วลาฉิงอ่ะลาลุฉิงอ่ะลุซาฉิงอ่ะซาตောက်ฉิงอ่ะตောက်မယ်ซี้แม่ก้ําแม่เบี้ยมาดาနေတဲ့လူเนี่ยဒီတရားเนี่ยထိုက်တန်ကဟုတ်လားထိုက်တန်ခြင်းဘာလို့လဲဆိုအခြားဥဆုံးအခြေခံနေလုံလောက်လောက်ရတယ်ရှောင်းတင်တဲ့အရာအရင်ရှောင်းအေးဒီမှာဖះဟောတာလားရှောင်းတင်တဲ့အရာရှောင်းပြီးပြီဆိုတဲ့အခါဒီမှာဘာလို့လဲဆိုတော့တိလလုံအောင်ထိုင်ရတာပေါ့အိန္ဒြေလုံအောင်ထိုင်ရတယ်နောက်ပြီးပစ္စည်းလေးပါးကိုသုံးဆွဲတဲ့အခါမှာတန်ရှင်းတဲ့ပစ္စည်းတွေပဲသုံးဆွဲရမယ်ဟုတ်လားနောက်တစ်ခုကဘာလဲဆိုဖះရှင်ဆုံးမလမ်းညွန်ထတဲ့ဝိနည်းသက်ခါပုဂ္ဂိုလ်လေးစားတံပိုးထားတဲ့စိတ်နဲ့ရှောင်းတဲ့နေရာတွေရှောင်းပြီးတော့မှပြုချင်းတဲ့နေရာတွေပြုချင်းအဲ့လိုပြီးပြီဆိုတဲ့အခါကျမှသူကစိတ်ကိုစင်ကြအောင်လေ့ကျင့်အဲ့ဒါကျမှလွယ်ကူတယ်မြန်ဆန်တယ်တက်တာတယ်အဲ့ဒီချိန်ကျတော့ဤပညာနဲ့သွားတာကိုကွာအေးအဲ့ဒါကြောင့်မလို့ဒီတိုင်းအဲ့ဒီသမာဓိတည်ဆောက်ပြီးပြီဆိုတဲ့အခါစိတ်သမာဓိတည်ဆောက်လို့ရရင်စိတ်တည်ကြည်မှုငြိမ်သက်မှုစွမ်းအားတွေရှိလာပြီတည်ကြည်မှုငြိမ်သက်မှုစွမ်းအားတွေရှိလာပြီဆိုတဲ့အခါကျမှဘာလို့ရတာလဲညာမြင့်စင်ကြအောင်လုပ်ရတယ်။ဗာစင်ကြအောင်လုပ်ရတယ်။တို့အခုပြောလာတဲ့အနေအထားထဲမှာမနေ့ခင်းတိုင်းတို့ပြောနေတာညာမြင့်စင်ကြဖို့ပဲပြောနေတယ်မလား။ညာမြင့်စင်ကြဖို့လိုတယ်။ညာမြင့်စင်ကြဖို့ဆိုတာဗာလဲလေ။ဘုန်းကြီးပြောပြီးအမနဲ့အမခွဲခြားပြီးတော့နားလည်မရမယ်။ဗာနဲ့ပါ။မနဲ့အမခွဲခြားနားလည်ရမယ်ဆိုတဲ့အခါကျတော့ဟုတ်။အမကိုအရင်ဆုံးနားလည်အောင်တော့အမတရားရှာခြင်းအမဒီ ਉਹਨੂੰ ဒီလိုဟိဗနအမန်တရားရှာခြင်းဟုတ်တို့လူတွေလူတွေကမားနေကြသေးတဲ့အနေအထားပေါ်မှာရောက်နေတယ်။တမန်လောကအမြင်နဲ့ကြည့်ရင်တော့မမောက်ပေါ်ကွာ။တို့ကလောကထဲကိုလေ
Loka tantra teka ne bido ma jin le de long ngang lou ni de tu ma mhou da kwa. Lou myauk khu lou ni da. Ma lou lou de ne? Pe ka lou myauk khu le so tantra wut dokkha ka ni lou myauk lou ni de ma la. Ai tantra wut dokkha ka lou myauk lou te so yin ba phit le so yin ai ma. Tu loka shi de lu de the tu ka ai lor le ne ma ji na lou เดี๋ยวเราอัธรจะได้ชวนด้วยเนาะโลกมาคันษาต้องส่งเนี่ยหลูโลกะเนี่ยจินเหลมุหลอกหลูโลกะเนี่ยณีถิ่นลุกกิ่งส่งอยู่หมู่หลอกกูอ้าไม่อยากหลุเตียชาจะดาเอาล่ะมะหุล่ะดิหลุสุดะคันไอ้หลอลีเนี่ยส่วนเนาะตู่โลกะแท้มาไม่หนีจะมาบ่โลกะแท้มาหนีจะมาบ่ตู่ดีโอโตแท้มายอกละจะได้สุดาบ่าหลุเลยสุดนี่ญาติเนี่ยเอาหลุชินหลุเยซะหิมะนะ เนี่ยเนี่ยเอาซะลุ่มหยอกยีปั้นเต็งกูฉีดแตกได้เอาไปไปเนาะลุ่มหยอกยีปั้นดิลุ่มหยอกยีปั้นเต็งกูฉีดแตกออกมั้ยสวยบาลุเลยซะเนาะโหนัมเบอร์ 1 ตีท่ามากะคณะๆเปล่าได้สึกลงอ่ะอมาเนี่ยอมาชินๆตีอ่ะเปล่าซะเปล่าซะมั้ยเนี่ยซะเด้งอ่ะอมาบาริมาเนี่ยเลยพุ่นนี้ผู่พอปะพี่มั้ยเนาะอึดอิญญ์อยู่ซะดิบลุมาเนี่ยเลยลูกไม่เปล่าเปล่าล่ะเปล่าเปล่าดิ ဒီနေ့မနက်ကအမှန်လမ်းကြောင်းပေါ်ရှော့လို့ရပြီဆိုအမှန်လမ်းကြောင်းဆိုတာတခြားမဟုတ်ဘူးမျက်စိမှာပြိပဒလမ်းကြောင်းဘာလဲမျက်စိမှာပြိပဒဆိုတာတခြားပြောတာလမ်းမဲ့ကင်ရှစ်ပါးမဲ့ကင်ရှစ်ပါးထဲမှာအဓိကအရေးကြီးတာကသာမာဒိဋ္ဌိအရေးကြီးလို့အဓိကကြလို့ပထမဦးဆုံးဖော်ပြထားတာနော်ဒါမျက်စိမှာပြိပဒမျက်စိမှာပြိပဒဆိုတာတခြားပြောတာမဟုတ်အလယ်လမ်းကျင့်စဉ် ပါကျင်းစပါလေအလေလန်းကျင်းစင်ဆိုတာကအလေလန်းကျင်းစင်လို့ပြောတာလေဝဲလန်းလဲရလန်းနှစ်ခုရှိနေလို့အလေလန်းကျင်းစင်လို့ပြောတာနော်အဲ့ဒါတွေကညဆိုးလို့စပယ်ရှယ်လေးလာမြန်နေလို့မျက်စိမှာပြိပဒနီလန်းတိမ်သွားမှာလွတ်လပ်တဲ့ရှင်းလင်းတယ်တရားထင်ရတာလွတ်လပ်တဲ့ရှင်းလင်းတဲ့ပေါ်ပါညာမြင်တာရှင်းသွားတယ်အဲ့ဒါကြီးကြီးပိန်ပြီးလိတ်လာမှာမျက်စိမှာပြိပဒ မရှိမှာပြိပဒဒီစလားအလေလန်းအလေလန်းလို့ပြောလိုက်တာနဲ့အမြလေဝဲအစွန်းလက်ရအစွန်းအစွန်းနှစ်ဖက်ရှိနေတယ်တို့ရှောင်းမှာကအစွန်းနှစ်ဖက်စလုံးရှောင်းပြောစီရအောင်အစွန်းနှစ်ဖက်ရှောင်းပြီးသွားမှာအစွန်းနှစ်ဖက်လုံးရှောင်းပဲဖက်အစွန်းလည်းမရအောင်ညာဖက်အစွန်းလည်းမရအောင် ဒါဆိုအလေလန်းဆိုတာသွားမြတ်မြတ်တတ်ဘယ်ဖက်အစွန်းဆိုတာလဲဘယ်တစ်ဖက်အစွန်းနေညာဖက်အစွန်းဆိုတာလဲတစ်ဖက်အစွန်းနေအဲ့တော့အလေလန်းမှာအလေလန်းဆိုတာကမြတ်မြတ်တတ်သွားတယ်ဘယ်လိုသွားလဲအမြတ်တတ်ဖို့ဆိုတာချိန်ညှိပြီးသွားရတာပြောစမ်းမလို့ချိန်ညှိပါဟန့်ချက်ညှိအောင်ညှိပြီးသွားတာဟန့်ချက်ညှိအောင်ဒီစောစောကပြောတယ်တီလတွေတမာတိတွေဆိုတာကအဲ့ဒါ ဘာလို့လဲအခြေခံအစိုက်ပိုင်းဆိုင်ရာမှာတီလကရှောင်းကျင်တဲ့အရာကိုရှောင်းကျင်ရတာတမာတိကလေးကျင်တဲ့အရာကိုလေးကျင်ထားရှောင်းကျင်ပြီးလို့လေးကျင်ထားရင်ကိုယ်ဆက်ကပါဖြစ်လာပြီလေတီကျင်နိုင်တဲ့မှုစွမ်းအားဘာလဲနော်တီကျင်နိုင်တဲ့မှုစွမ်းအားရှိလာရင်ချိန်ကြီးလို့ရပြီတီကျင်နိုင်တဲ့မှုစွမ်းအားမရှိရင်ချိန်ကြီးလို့မရဘူး ညည်တယ်ဆိုပါနေညည်ရတာလေညံနေမှညည်လို့ရတယ်။ဘာနေမှညည်လို့ရလဲ။ညံရှိမှညည်လို့ရတာညံမရှိညည်လို့မရဘူး။အဲ့ဒါဒါပြောတာနော်။အရှင်အရှင်ဖះရဟောတဲ့ဒေသနာမှာဒီလိုလာတာဒီလိုလာတာအရှင်အရှင်ချိန်ကြီးတယ်ညံရှိမှညည်လို့ရတယ်ညံမရှိညည်လို့မရဘူး။အဲ့ဒါကိုမနေနဲ့စာကပြောခဲ့ပြီးတော့ကအဲ့ဒီညည်ယူရတဲ့အနေထားမှာညံတဲ့မှာညံဆိုတာပညာမဲ့ကင်လေ တမာတိတ်တီတမာတင်ကပပညာမဲ့ကင်ဘာနပါလဲနပါပညာမဲ့ကင်ဘာနပါနပါနပါတဲ့မှာတမာတင်ကပဆိုတဲ့မဲ့ကင်ကချိန်ကြီးပေးတာဘယ်လိုအချိန်ကြီးပေးလဲတမာတင်ကပဆိုတာကဘာကိုပြောသလဲဆိုတမာတင်ကမန်ကန်တဲ့အတွေ့အမြင်အယူဆပြောစမ်းမန်ကန်တဲ့အတွေ့အမြင်ဟောတို့မနေ့နေ့စားကတနေ့စားလုံးပြောခဲ့တာကွာ မရင်တဲ့အတွေ့အမြင်နဲ့အယူဆနဲ့မန်ကန်တဲ့အတွေ့အမြင်ယူဆလို့မျိုးပြောခဲ့တယ်မလား
Eri atui ni ayu sa ka imatan shi chi de lu mne ne sa ka ma pyo kae u la atui ni ayu sa ma ni de so yin eri poko ha ba phit de le oh khan yu che de le ma twa de u ti che yu che de le ma twa de da so yin lou ya de le ma twa de pyo so chan si lou kain saung yot da de le ma twa de da so yin phit chin da ga de myu phit twa da ga de phong phit chin da ga a kon phit twa da ga a so ho la ai da ba lou le ai da ga mai sa tin ga ba phit lu အခုသမ္မာသင်္ကပ္ပကောစရာဟောမင်္ဂလာနဲ့တွေ့ခေါ်အယူဆလင်ချက်ဆိုင်ရာအယုံရှိချက်ကုန်သောအယိနရအကျင်လူရောနာပါတ္တဝါဘုံတို့သည်တာရိစတကယ်အနစ်ရှိတဲ့တရားကိုတာရတော့တကယ်အနစ်ရှိတယ်လို့ထင်မှဆွဲမြဲယူဆကြလေကုန်၏။အော်အာတာရင်စအနစ်မရှိတဲ့တရားနဲ့ကအာတာရတော့အနစ်မရှိဘူးလို့ထင်မှဆွဲမြဲယူဆကြလေကုန်၏။တေထိုအနစ်ကိုအနစ်အတိုင်းအကားကိုအကားအတိုင်း ခွဲချတိနေကြတဲ့ပုဂ္ဂိုလ်တို့သည်ယေနရအကျင်လူရောနာပါသတ္တဝါဘုံတို့သည်အာတာရံတကယ်အနေဖြင့်နေမန်တို့ကိုအတိကိစ္ဆန်တိလက်ဆုပ်လက်ကင်ပိန်ပိန်မိမိရရှိကြတယ်ဒီလူပြောတာမနေ့နေ့စကားချစ်တပုတ်ပြောသွားတာဒီနေ့မနေ့ကတာရင်စတာရတော်ညတ်တော်အတာရင်စအတာရတော်တေတရံတိကိစ္ဆန်တိတမ္မာသင်္ကပ္ပကောစရာဒါပြောတာတမ္မာသင်္ကပ္ပကောစရာဆို မင်္ဂလာနဲ့အတွေ့အမြင်အယူဆပြောတာ။ဘာပြောတာလဲ။မင်္ဂလာနဲ့မင်္ဂလာနဲ့အတွေ့အမြင်အယူဆဆိုတာ။အရှိကိုအရှိတိုင်းတိဖို့ပြောစမ်း။ရှိရောရှိတယ်။ဒါကအကာပဲ။ဒါကအနစ်ပဲလို့ခွဲခွဲပြောပြခွဲခြားပြီးနားလည်ရတယ်။အကာနဲ့အနစ်ခွဲခြားပြီးတော့တိမြင်နားလည်ရမယ်နော်။ဟောအကာကိုအကာပဲအနစ်အနစ်ပဲလို့ခွဲခြားတိမြင်ထားရတဲ့ အကာကိုဖယ်ထားပြီးတော့အနစ်ကိုစားသုံးရတာပေါ့ဗျအဲ့ဒါကြောင့်မှအနစ်ကိုပိန်ပိန်ပြီးရရှိတယ်ဒီလိုပြောတာနော်ဒီဇာဘက်ကဒီလိုပြောတာတလူဆိုတဲ့အခါကျတော့ဒီမိစ္ဆာသင်္ကပ္ပကိုဆိုတာကမိစ္ဆာသင်္ကပ္ပဖြစ်ရင်တိုက်ချစ်တယ်ဖြစ်တာပေါ့ကွာတိုက်ချစ်ပြီးရင်တဏှာဒီမာနတွေလိုက်တာပေါ့ကွာတဏှာမာနရဲ့နောက်မှာဘာတွေလိုက်လာသလဲဆိုတဲ့အခါကိလေသာတွေလိုက်တာတော့ပေါ့ကွာကိလေသာလ
င်ရင်တမာဒိဋ္ဌိဖြစ်တယ်ဘုရားတမာသင်္ကပ္ပမာမတမာဒိဋ္ဌိဖြစ်တာပြောစမ်းပြောစမ်းအေးအဲ့ဒါဆိုရင်ဒီတမာသင်္ကပ္ပတမာသင်္ကပ္ပမာမတမာဒိဋ္ဌိကအမှန်ဟုတ်လားတမာဒိဋ္ဌိဖြစ်ခွင့်ရမှာတမာဒိဋ္ဌိနဲ့အဲ့ဒီမှာတမာဒိဋ္ဌိဖြစ်ပြီဆိုတဲ့အခါကျမှခံယူချက်တွေတံပိုးထားမှုတွေရည်ရွယ်ချက်တွေဥတည်ချက်တွေမှာမှာမလားအဲ့ဒါမှလည်းလှုပ်ဆောင်ချက်တွေမှမှာဟုတ်လားအလှုပ်ဆောင်ချက်တွေမှမှာအလှုပ်ဆောင်ချက်မှမှာနဲ့မှာမှန်ကန်တဲ့အကျိုးရလာဆိုတာဖြစ်ပေါ်လာမှာအဲ့ဒါကပါလေလွတ်မြောက်မှုရှင်းတယ်နော်ကောင်းပြီအဲ့ဒါဆိုတော့ပါအရေးကြီးလဲဟဲ့အတွေ့အမြင်အယူဆပြန်စားဟဲ့ပါလားမှန်ကန်တဲ့အတွေ့အမြင်အယူဆဆိုတာကလမ်းကြောင်းအမှန်ကိုရွေးနိုင်မှာမှန်ကန်တဲ့အတွေ့အမြင်အယူဆလမ်းကြောင်းအမှန်ကိုရွေးနိုင်မှာမှန်ကန်တဲ့အတွေ့အမြင်ယူဆလို့ပြောလို့ရမယ်နော်အဲ့ဒါကိုမျက်စိမှပฏิပဒါလမ်းပြောစမ်းပါလားဟေးဘာနဲ့ရွေးချင်ရမှာလဲမှန်ကန်တဲ့အတွေ့အမြင်ယူဆစာလို့ပြောရနော်တာမာသင်္ကပ္ပအရေးကြီးတယ်တဲ့အရေးကြီးတယ်အရေးကြီးတယ်အမတန်အရေးကြီးတယ်ဒါတာမာသင်္ကပ္ပအကောမမမကန်ကန်ရွေးချင်ကနာသမသင်္ကပ္ပရှိကြည့်တယ်တရှိကြည့်အကြောင်းဘာလို့လဲစာများများဖတ်ဖို့လိုတယ်တရားများများနားဖို့လိုတယ်တရားနာစာဖတ်ပြီးရင်တော့ဟုတ်မှန်ကန်တဲ့အတိုင်းပဲနှလုံးသွင်းသွားမယ်အဲ့ဒါမှသမာဓိတည်းဖြစ်မှာနော်အများကြီးနေတမ်းမှာကြီးလို့ရမှာပေါ့ကွာတစ်ခုတည်းဆိုဘယ်လိုလုပ်ကြီးမလဲတစ်ခုပဲသိရင်ဘယ်လိုလုပ်ကြီးမလဲစဉ်းစားကြည့်မလားစင်္ကြာကြည့်ပါလားသုံးခုလုံးသိမှာပေါ့အလေအလားသိချင်တယ်ဆိုရင်ဟောဒါကဟိုပစ္စည်းတစ်ခုဆိုပါစို့အရှည်လို့ပြောတာအတူကိုကြည့်ပြီးတော့ရှည်တယ်လို့ပြောတာပဲဟောအဲ့ဒီရှည်တဲ့ဟာနဲ့ကြည့်ရင်သူ့အတူလို့ပြောတာပါပဲအဲ့အောက်ကအတူရှိနေတဲ့ရင်သူကအရှည်လို့ပြောရတာပေါ့သူ့ထက်ရှည်နေတဲ့ဆိုင်နဲ့သူကအတူပေါ့အဲ့တော့အတူရဲ့အလေအလားရဲ့အရှည်ရဲ့သုံးခုမြင်မှာအတူရှည်အလေအလားလို့ပြောလို့ရမှာပေါ့တစ်ခုတည်းထောင်ထားတဲ့ပစ္စည်းဟောပန်ခွဲကွာအတူလို့ပြောမလားအရှည်လို့ပြောမလားအပုလို့ပြောမလားဝါလို့ပြောမလားပိုင်လို့ပြောမလားဘာမှပြောလို့နိုင်ရှင်စရာမရှိလို့ဟာလာ
အဲ့ဒါဆို nation စီရရှိဖို့ဆိုတာသူကဘာလို့လဲဟိုအမနဲ့အမန်ဆိုတာ nation ဖို့ဆိုတာကဘာလို့ဆိုပီပီသက်သက်တိမှ nation လို့ရတာပေါ့တိတာများမှာအခုလည်းပဲအဲ့လိုပဲမြစ်စီမပฏิပဒါလို့ပြောထားတာမြစ်စီမပฏิပဒါအလယ်လမ်းရွေးလို့ပြောတာဘေးနဲ့တစ်ဖက်တစ်ချက်ကနေပြီးတော့မာရွေးနဲ့လမ်းစဉ်ကိုလည်းပဲနားလည်အောင်လုပ်ရသေးတယ်အရာအရေးကြီးတဲ့မွန်တော့ပိတာအိထုံထုံနဲ့လောက်မနေနဲ့နားအဲ့ဒါဘာလို့လဲဟုတ်အရာကြီးကြီးတဲ့လမ်းစဉ်ဒါဖြောင်းမှမရတာဒါဖြောင်းမှမအဲ့တော့ဘုဒ္ဓရဲ့လမ်းစဉ်ဆိုတာမြစ်စီမပฏิပဒါလမ်းစဉ်ဒီစီအလေလမ်းလို့ပြောရင်အဲ့ဒါဆိုရင်အဲ့ဒီအလေလမ်းရဲ့ဖခင်မပွင့်ခင်အခြေအနေတုန်းကလူတွေဘယ်လမ်းစဉ်ကျင့်သုံးနေကြတာလဲဟောလေဝဲလမ်းနဲ့လေရလမ်းနှစ်ခုကျင့်သုံးနေလို့ဒါကြောင့်ဖခင်မဖြစ်ကြတာပေါ့လေဝဲလမ်းကျင့်စဉ်နဲ့လေရလမ်းကျင့်စဉ်ကဘာလဲဟောဒါစူးစမ်းအောင်ပါလေဝဲလမ်းကျင့်စဉ်ဆိုတာကလေဝဲလမ်းကျင့်စဉ်လေရလမ်းကလေရလမ်းကျင့်စဉ်ကာမတုခာလိကနုယောကောဟီနောကာမောပေါ်ထုတ်စနေကအနာရီရောအနာတသန်ဤတော့ဘုန်းကြီးခဏခဏဟောတယ်ဒါပေမဲ့ကိုရောဟောတာမဟုတ်လို့ကိုရောခွန်ထက်မရောငါဟောတာမှမဟုတ်တာလို့ဆိုပြီးတော့လေအဲ့တော့သူကမသိနေတာမထားဘူးငါဟောတာမဟုတ်ဘူးအကွက်တဲတဲပြောရတယ်ကိုရောတဲတဲပြောမှငါဟောတယ်လို့ထင်တာဟုတ်ကွာအဲ့ဒါခဏခဏဟောခဲ့တာပဲဒီဘုန်းကြီးကဘာလဲဒါကာမဂုဏ်ခံစားနေလမ်းစဉ်ဟောအဲ့ဒီလမ်းစဉ်အတိုင်းကိုချက်လျှော့တော့ဘယ်တော့မှရှောက်ခဲ့ဘူးတာလဲဘုန်းကြီးပြောခဲ့ပြီဝေဒခေနမနခေအရင်ညကခင်မှာလူတွေရဲ့အဲ့ဒီကာမတုခာလိကနှုတ်ရကလမ်းစဉ်ကိုရှောက်ခဲ့ဖူးတာဒါရီကသမိုင်းကြောင်းလိုက်ရတယ်။ဖခင်မပွင့်ခင်နေ600လောက်ကလေးကအဲ့ဒီလက်အရာလမ်းကျင့်စဉ်ဖြစ်တဲ့အတွက်ကြောင့်ကာမကုံခံစားနေကျင့်စဉ်နေရသူရဲ့လမ်းဆုံးဘယ်နဲ့လဲပြမပြီလမ်းဆုံးသွားတာပါပဲ။လုံမြောက်ရတော့မရောက်ဘူး။ဒါပေမဲ့ဆုံးလူဆုံးခင်ရောက်သွားတာကွာပြမပြီဆိုတော့ဟုတ်လား။အေးအဲ့တော့ဒီကြောင်သူတို့တွေးရှိပြီးပြီကွာသူတို့တွေးရှိပြီးပြီအဲ့ဒီကျင့်စဉ်ကလမ်းဆုံးကလွတ်မြောက်ရမဟုတ်ဘူးမဟာပြမကြီးဖြစ်သွားတာအဲအရိညကခေတီကြောင့်ဝိဒကေပြမခေပြမနာခေအရိညကခေဟောကာမဂုဏ်ခံစားရလမ်းစဉ်နင်တို့လို့ခလိုချမ်းချမ်းတန်းတန်းခံစားရမဟုတ်ဘူးနုနွိညံ့ညံ့နဲ့ခံစားရတဲ့အနေဓာတ်တွေပေါ့ဟာလားဥတီတာအဲ့လိုဥတီသွားတာပဲဘာလို့ဘဝကောင်းစားတိုးတည်ရေးအတွက်ဘဝတစ်ခုပြီးတစ်ခုလူဘဝထဲနတ်ဘဝဖြစ်ဖို့နတ်ဘဝနဲ့ပြမဘဝဖြစ်ဖို့ဒါပဲသူတို့ဥရွေချာနော်နောက်တစ်ခုကတော့လေအတ္တကိလမထာနုယောကလမ်းစဉ်ပြောစမ်းပါလားဘေဘေကအတ္တကိလမထနုယောကဒုက္ခအနာရိယအနတ္တသဟိတောဖရာဖြစ်လာတဲ့အခါကျတော့ဟောတယ်။ဘာပြောသလဲအဲ့ဒါကဘာလဲဒိဋ္ဌိယခင်မှကျင့်တဲ့ကျင့်စဉ်တွေ။ဒိဋ္ဌိယခင်မှကျင့်တဲ့ကျင့်စဉ်တွေကဘာလဲအော်ဤချုပ်တိတိခံပြီးတော့အငတ်ခံ။ဟောအငတ်ငတ်အပြပြမသိုံတမယ်လေးစားပြီးဟောပါလို့။သမာဓိမှမရပဲ။ဘလို့လုပ်ပြီးဖရာလောင်းတဲ့အဲ့မှာကျင့်ခဲ့ဖူးတာပဲနင်တို့ခဏခဏကြားဖူးနေဟုတ်လား။အဲ့ဒီလမ်းစဉ်အတိတ်ကျင့်တာပဲကျင့်တော့ဖျက်ဖြစ်တလားဆိုတော့6နှစ်ကြာမှမားတယ်လို့သိတယ်ဆိုတော့ဟောမားလို့မားမှန်ကိုမသိခဲ့တာရှင်းလားအဲ့ဒီအတ္တကိလမထနုယောကကြီးကဘလောက်အချိန်နေဘယ်အထိရောက်သွားလဲမားတာကိုမားမှန်ကိုမသိတော့တဲ့အနေထားရောက်သွားတာအဲ့လိုအချိန်နေရောက်သွားဖျက်လောင်းပြနော်တိနေနေနေနဲ့ဆွမ်းအားမရှိဘူးဘာလို့ဆိုခန္ဓာကိုယ်ကြံ့ခိုင်မှုဆွမ်းအားမရှိဘူးဆိုရင်ဟောဘာလို့လဲစိတ်တဆွမ်းအားမရှိဘူးလေကွာစိတ်တဆွားမရှိရင်တမာတီလေးတော့တီဆွလို့မရဘူးအဲ့ဒါကဟိုထဲဆိုးသွားတယ်လက်ရလမ်းထဲဆိုးသွားတယ်ဟာဘာလို့လဲအငတ်လေးခံရသေးတယ်ဘာကျိုးမှလည်းမရှိဘူးအာအချိန်ကုန်လူပန်းအဆွားမဘာဆွားမှထွက်လာအောင်ဆိုတာအဲ့ဒါပြောတာရှင်းလားအဲ့ဒီချင်းစင်ဟာတော့ဘာနဲ့တူတယ်လေဟိုရေကတာနဲ့အပေါ်ကျလာတဲ့ရေတွေကိုရေကတာနဲ့ပိုက်ထားသလိုမျိုးဖြစ်နေတယ်ရေကုန်သွားတာမဟုတ်ဘူးလောင်တာပါဒီကမနိုင်တော့တဲ့အခါတော့သူ့ရဲ့အတိတ်အတ္တပမာဏအတိတ်ဟိုသူ့ရေချိန်မကိုက်ဘူးဘာလို့လဲဆိုရေတွေအားအပယာကြီးဆူရင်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 နဲ့တော့ဆူရင်သူ့အတိတ်အတ္တရောက်ရင်တော့ဒီကတာဖွင့်ထုတ်ပေးရတယ်မဖွင့်ထုတ်ဘူးဆိုရင်ဘာလို့ဒုက္ခအင်းနေမြောက်ပြမှာကျင့်တာကိုတော့အဲ့လိုခြားတော့ပဲခြားတော့ငါကြည့်နေတယ်သူလဲသူနဲ့ငါတော့အထောက်နည်းနည်းလမ်းတော့ခြားတယ်တော့ခြားတော့ခြားကူရမချာတခါတော့သူ့မွေကလိုးလတ်လုံးနေဆိုတော့လိုးလတ်လုံးတော့ကြောက်လိုက်တာဖေးတော့မတားအလူရတယ်ကွာအလူလဲကြောင်ဖူးတယ်သူကနင်းကောင်ပချာမိုးရလဲချာနေဘူးလဲချာချာမယ်ကြောက်ဖြားကြီးပေါ်မှာထိုင်ပြီးချာနေကူတော့ထိုင်ပြီးချာတော့မိုးရလာတဲ့အခါဆိုရေကမချိုးဘူးအဲ့ကူတော့ရေကမချိုးတော့အပေါ်ကနေမိုးရချလာတော့အဲ့ဒီရွာရဲ့မိုးကနေပြီးတော့သူ့ရွာချချွေးတွေပေါ့
तू खंडा को छुरी चीरी आ जी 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 सी बात हो रहा अरे ये तू जी आ नाम क्या तो रहा क्या ये नाम है लाइक आ रहा लाइन लाइन में तू खंडा को कॉम्बो टेने का जरो कॉम्बो में किंटे कई तो रहे कॉम्बो में किंटे कई तो रहे किंटे कई डाले तो ओ ठेने डोमी चाले को वो इलारे गेंस है का ऐ दिन ऐ तू अपो आप जान ठेके से वे ऐ रा तू चाल तकातियां सुन जिले में चो सुने में जाओ लिंगा छोया ना काम चाला ना काम चाला सारा ले तत्तलो ना काले दी बेनो आशी रोमनो सेटे ने चेन तो आ तल्लो चेन ना चेन ना स्वांको वे सु नी देशा मला सुरो तू तू युवा रहो तू मसों नहीं हो ऐरा अमावे तबे ना परामी मिजन देलो ने दूरे सुबिरो पापियलो लूटवे लूटवे ने जाके मा ऑन्टा रा ते अत्तासा चीने से ऑन्टा रा तंबा तोआ बिरो तंबा इधर तखारे वे बिरो मेरा पुएट ब्रेस वे ते मसे ते निजाने ती वो या ये कता जोरे सो या बियोडा जोरो रा निकाम पाता ऑन्टा रा อ๋อนั่นแหละก็ยีหลอนทั้งหมดเลยบ่นอกจากจู้ถั่วซะอะคูเล่ลูกเว้กูก็จู้ถั่วซะนอกจากนั้นไม่มาหรอกอย่าไม่มาได้ไงๆเลยตูไม่มาเปล่าสิ60นาทีสิทีตูอัตตะก็40นาทีอะคูซะเนาะ50นาทีสิบาดิเออก็ไอ้น่ะบาลงเลยอัตตะกิละมะทานุโยคะจินเสียอ๋อโหกูรออีเปาะบ่ได้บาลงอินดาวุฒัยคันติสะมะเนยเวทีขันยาจินทีแลกอง เออหลอมันรู้ดิค่ะซูโยปะนี่แหละเนี่ยเนี่ยเนี่ยฉิ่ผิดซอดในหมอดิค่ะคายๆเนี่ยมันไหนโดดแต่อาการจรเอลูดิผิดกุนน่ะป้อเลเวลนั้นจริงๆเนซีเสมมาเมยเว้ยเหรอนะตะชู่ป่ะแล้วเตียปะได้พุ่งนี่หลู่แท้ซอดอ่ะไม่ดูล่ะไม่มาอยู่ซอดอ่ะเออแล้วบลันซอตัวขันซาดาไม่อ่ะได้อาการจรตะชู่ไอ้นี่ตูเนี่ยก็ไม่เปล่าหรอก ตุกกูโดเรออะลุไม่ผิดอ๋อตะวามาอี้จิเดะตาเลเวลลั่นจินเซนเนี่ยเลียลั่นจินเซนฮะล่ะอะกูกูโดก็อัตตากิละมะทันนุโยคะมาอ้อนไหนลูกตีมะคันไหนดอกลูกหลู่ถั่วไปไม่มาอยู่เดอะขวะอ่าบ่าลุเลยโหซ้ากันเนี่ยอ๋อชื่อเนี่ยอกงตวยแทบไล่ได้อุซงงาไปซามะแกงซะดูเล่ไปซามะแกงหลุดติดาอะนอกไปแล้วบ่าลุเลยงาตะตัดลุซะตัวตะตัดลุฉาติดา เจ้าบ่าวไหนโดยอ่ะถั่วเนี่ยขึ้นมาต้องไปตะเวตกเลยนะเลเวลละเลยล่ะเลเวลลั้นหาแล้วเป้เหมี่ยวเลยล่ะเลยล่ะงาเลยเลยล่ะเหมี่ยวเลยล้านเยญูเลยล่ะเปียวซะเปียวซะมาเลยเหมี่ยวล้านนี่เหมี่ยวล่ะไอ้นี่ลั้นเส้นทุกข์สะลงหาเป้ล้านมาลุเหมี่ยวตามาป่าว เดี๋ยวนั้นเนี่ยเหมียวล่ะเออมิสิมาปฏิปทาล้านเซมมาลุเหมียวล่ะล้านเปียเสียมาเนี่ยมิสิมาปฏิปทาตถาคตินะอภิธรรมพุทธะสักขุกรณียานะกรณีอุปัตตมายะอภิญญายะตัมโพธายะนิพพานะยะตัมโพธติพะยะขอเงงๆรุขณะๆอยู่บะเดพ่อนี่ดูตัมโพธามันติบ่ากูเตียละจินเนี่ยคาจิตอดีตมะเสจจา ดีธรรมเสจจาเนี่ยกูแม่ญาณผู้ญาณใส่หยอดตวนနိုင်เสียจ้องชื่อเลยตัวเอ้อเจ้าชื่อเสียတော့จีญาณเนี่ยบาเล่ตะยะไม่ติธรรมเสจจาเนี่ยญีมานาละมาดาละสรว่าบาเนญีอะไรเลยธรรมเสจจาเนี่ยญีไอ้หลุเปล่าเนาะเอ้ก้องไปเอ้อล่ะสรธรรมเสจจามามิสิมาปฏิปทาโหลั้นพอเปียดามิสิมาปฏิปทาลั้นกาพระยาป่วนลํามาชื่อเนี่ยอย่าพระยาไม่ป่วนกันชื่อขากาลตรงกา มาจักแค่ผู้ๆเนี่ยดีลั้นเส้นโกพระยาโกตังกันเนี่ยวงคํามาเลยบะซุชี้มาตูมาจักแค่ผู้ๆเนี่ยมิสิมาปฏิปทาลั้นเส้นโกตุกโกตังชาภวยวิด้วยศีลละเนี่ยอติเสร็จๆต้องจีนเส้นไปปอบ่ะลั้นฮ้องแท้ก็คว่ถั่วละเลยลั้นติเปียซะเปียซะบะมิสิมาปฏิปทาไอ้ดีลั้นเส้นอันนั้นจีนบาเลยลั้นสักขุกรณีอ๋อปัญญาญัสิฤทธิ์ผิดละเนี่ยนากรณีญาญัสิฤทธิ์ผิดละเนี่ยดิโลเปียละ อุปัตตมายะญัญปัญญาญัสิฤญาญัสิฤผิดละတော့บาผิดเลยဆိုတော့ကဥပัตตมายะกิเลสတာငြိမ့်တယ်กิเลสတာကိုငြိမ့်လာတယ်ဒီခြင်းစဉ်ကိုခြင်းခြင်းခြင်းကိုခြင်းစဉ်ကกิเลสတာနဲလာသလားမြားလာသလားဒါလည်းပဲစဉ်းစားတာပဲပေါ့เนาะกิเลสတာငြိမ့်လာမယ်ဥပัตตมายะกิเลสတာငြိမ့်ခြင်းအကျိုးကလည်းအဲ့မှာနောက်ပြီးတော့အာပါ
ဘာပါတယ်တော့ဟောမြစီမှာပဋိပဒတတကတိနဲ့အပိသံဗုဒ္ဓဆက်ခုကရဏိညာနာကရဏိဥပသမယအပိညာယထိုးထွင်းပြီးတော့သိလာတယ်လို့ပြောတာကိလေသာတွေငြိမ်းတယ်အပိညာယထိုးထွင်းပြီးသိမြင်လာဘာလဲနော်ထိုးထွင်းပြီးသိမြင်ဟုတ်ဘာကိုသိမြင်တာလဲဆိုတော့မဋိနေဆာကဘုန်းကြီးပြောခဲ့တာလေတပဝအဖြစ်မှန်တပဝအဖြစ်မှန်အရှိတဘောပြောစမ်းပြောစမ်းအဖြစ်တဘောအဖြစ်တဘောတဘောအရှိအမအဖြစ်တဘောဒီလိုမကဲမှာပြောစမ်းပြောစမ်းမနော်အရှိအမအဖြစ်တဘောအဲ့ဒီအဖြစ်တဘောသိလာမှာနော်အပိညာထုတ်တယ်ဘူးပိညာသံဘောတရားကဗါလဲတော့တောင်းအပိအသံဘောတရားလည်းထုတ်ထွင်းသိတာပါပဲဟုတ်လားထွန်းထူသောညာနဲ့သိတယ်ထူသောညာလေဆိုတာဟုတ်သူဘယ်တော့မှမမြင်ဘူးတဲ့ညာပေါ့ကွာဘယ်တော့မှမသိဘူးတဲ့ညာပေါ့ဦးရခိုင်တို့ဟိုအိမ်မနေရနေမိမနဲ့နေခဲ့တာတဏ္ဍခါတိဖို့တော့ဒီလိုမျိုးအေးအခုမှဟဲ့သိန်းတော်တက်လာမှသိတယ်မလားအဲ့ဒါဟိုဟာနဲ့မတူလို့ဒါမထူးလားထူးလားအဲထူးခြားတယ်ဆိုအဲအဲ့ဒီညာတော့ပြောတာထူးခြားတယ်ဆိုဒါဝိပဿနာထူးလို့ဝိပဿနာလို့ခေါ်တာမတူ क्वे ပြထူးခြားလို့အရင်ကအိမ်မနေတဲ့မိမနဲ့မနေခဲ့တဲ့အသည့်နဲ့အခုလက်ရှိဟဲ့သိန်းတော်မှာတရားအထုတ်တဲ့အသည့်နဲ့ဒီနှစ်ခုဟာမတူ क्वे ပြထူးခြားလို့ဟုတ်လားတံပေါ်တရားဆိုတာဟုတ်လားအဲ့လိုပြောတာအဲ့ဒါတည်းမဟုတ်ဘူးတဲ့ဒီနေ့တည်းမဟုတ်ဘူးတဲ့မြစ်စီမှာပြိပဒလမ်းစဉ်အတိုင်းကျင့်နေဆိုရင်နိဗ္ဗာန်နာရနိဗ္ဗာန်ကိုလည်းမြင်မပြုအောင်မယ်ဒီလိုပြောတာဘာလဲမြင်မပြုအောင်အော်နိဗ္ဗာန်လည်းမြတ်ပါပြုမယ်ဒီတော့ကဖယားကမရှိမှာပြฏิပဒလမ်းစဉ်မှာသူအခုချပြသွားတဲ့ဟာကိုအတိကကြည့်ဉာဏ်ပညာဒါပဲဘာလဲတော့ဉာဏ်ပညာဉာဏ်ပညာဆိုတာတိဖို့တိဖို့ဉာဏ်ပညာဆိုတာတိတာပြောစမ်းပြောစမ်းပါလို့တိတာတိတာတရားလို့အားထုတ်တယ်ဆိုတာကသူဘာလို့ဖို့အားထုတ်တာလဲတိဖို့အားထုတ်ပြောစမ်းပါလားအဖြစ်မှန်ကိုသိဖို့နော်ပြောစမ်းပါလားဖြစ်မှန်ကိုသိဖို့ဒီမှာထားမယ်အဲ့ဒါတရားအားထုတ်တယ်သူများထုတ်လို့ထောက်လို့အတိတ်ပဲမရှိဘူးဘာလို့လဲသူများတော့လိုက်ဖြစ်နေတယ်ဟာကိုကိုဒိညာနေဖြစ်လာမယ်ဘာညာကိုဒိညာနေကိုပိညာနေကိုကကိုသိတဲ့ညာဖြစ်အောင်လုပ်တာတိတာတိအတိလေးတွေအတိတဲ့အမြင်တိလေးတွေဖြစ်ပေါ်လာဖို့တရားလုပ်တယ်နေနေမှတ်တာအဖြစ်တော့ဟုတ်အတိတ်တည်းအမြင်တည်းလေးတွေဖြစ်ပေါ်လာဖို့တရားလုံအားထုတ်တာနော်အတိတ်တည်းအမြင်တည်းတွေဖြစ်ပေါ်လာဖို့အတိတ်တည်းအမြင်တည်းတွေဖြစ်ပေါ်လာဖို့တရားလုံအားထုတ်တယ်ဉာဏ်ပညာဖြစ်ဖို့အားဉာဏ်ဖြစ်ဖို့အားထုတ်တယ်ပညာဖြစ်ဖို့အားထုတ်တယ်ဉာဏ်နေပညာတွေဆိုတာတခြားလားတိနေနာလားတိနေတာလို့ပြောတယ်နော်တိနေတာဆိုရင်တိနေစရာရှိမှာဒီမြင်တာဒီအသည့်မြင်တွေကအရေးကြီးတယ်ဘဝတစ်ခုလုံးမှာအရေးအကြီးဆုံးလူဟာလူပဲဒါပေမဲ့ဘဝရဲ့အရှင်အတန်းအနိုင်အမြင့်กว่าသလားဒီဉာဏ်ပညာတွေအရှင်အတန်းအနိုင်အမြင့်ရှိလို့နေနေပဲအသိဉာဏ်ရှိတဲ့လူဟာနိုင်ကြတဲ့ဘဝမှာနေရမှာပဲခက်မြားများအသိဉာဏ်ရှိတဲ့လူဟာမြင့်မြတ်တဲ့ဘဝမှာနေရမှာပဲမြင့်တဲ့ဘဝမှာနေရမှာပဲဟုတ်လားထူးထူးတကြီးမားတဲ့အသိဉာဏ်ရှိသူဟာဘာလဲဆိုမြင့်မြတ်တဲ့ဘဝမှာနေရမှာပဲရှင်းလားဘဝဆိုတာအသိဉာဏ်နဲ့တန်တယ်လို့ဖြစ်တာပါဘာနဲ့တန်တယ်လို့ဖြစ်တယ်လဲအသိဉာဏ်နဲ့ဘဝနိုင်ကြမယ်အသိဉာဏ်မြင့်မှာဘဝမြင့်မှာအဲ့ဒါကြောင့်မလို့ဘဝတစ်ခုလုံးရဲ့အတ္တကပဋ္ဌာနအချုပ်ချခါအသိအမြင်ဉာဏ်ပညာတွေပဲဒါကြောင့်ဗုဒ္ဓဘုရားရှင်ကဟောပညာဟိတ္ထောလောကသမိန်ဒီလိုပြောတာပညာဟာလောကထဲမှာအမြတ်ဆုံးတဲ့ပညာဟာဗာတယ်နော်လောကထဲမှာအမြတ်ဆုံးဒီလိုမပြောဘူးလားပညာဟိတ္ထောလောကသမိန်နောက်တစ်ခုကပညာနံနရဏံစောရိဟိနာဟရန္တိဒီလိုဆိုလိုက်သေးတယ်ဆိုလိုတာကပြောလူဘဝခန္ဓာတစ်ခုလုံးကဗာလဲဆိုလူရဲ့အစင်ကျေဆုံးအမြင့်မြတ်ဆုံးသောရတနာပါလေဆိုတော့ပညာပဲဗါလဲပညာအမြင့်မြတ်ဆုံးကပညာ
Now, we don't yet and a ha, pinya. Not to cook. Allow us to do Majado, blue soothe lay, so they catch it all. Pinya, see when you eat at Mahuteta, Dilush, Dilusho did it. So, Lure, take back a valet. Oh, Point to Kuma, there she had a body, Tema, Mimia thought there she chin, but it was there she knew, Mimia thought there she chin lays. Pinya, there she had a Mimia so. ဒီလိုပြောရင်နော်အဲ့ဒါဆိုအရေးတကြီးတိုးတယ်မှာနေပြီးတရားအလောက်အားထုတ်တယ်ဆိုတာအတိညာကိုယ်ပိုင်အတိညာပညာဖြစ်ခြင်းလို့အားထုတ်တာပြန်စမ်းပြန်စမ်းပြန်စမ်းဒီပညာကနေမှာပညာနဲ့မှာဘာလို့လဲဆိုတော့ကိလေသာကိုတုတ်သင်ဖယ်ရှင်းပြီးတော့မှလုံးမြောက်ရနိုင်ငံဦးတည်ပြီးသွားမှာအဲ့ဒါကြောင့်ဒီပညာကိုမက်ကင်းဆိုတဲ့အထက်မက်ဆိုတဲ့ဇင်းထဲကိုထည့်သွင်းထားတာမက် မက်ကင်းဆိုတာကမက်ကဆိုတဲ့တဏှိလာတယ်မက်ကဆိုတာမာရကဆိုတဲ့စာပက်ကနေရှင်းတယ်လားမာရကဖြတ်တတ်တတ်တယ်တတ်တတ်တယ်သွားတတ်တယ်ဒီလိုပြောတာဒီလိုပြောတာမာရကမာရကနှစ်ခုပြောတာမာရကဖြည့်စီးတာကကပြုတ်တတ်တာဖြည့်စီးပြီးတော့မှပြုတ်ဖြည့်စီးခြင်းကိုပြုတ်တတ်တယ်ဖြည့်စီးပြီးတော့သွားတတ်တယ်ပေါ့ဘာတွေကိုဖြည့်စီးတာလဲအော် ကိလေသာကိုဖြည့်စီးပြီးတော့နိဗ္ဗာန်ကိုသွားတတ်တယ်။ဟောဒီညာကညာအလုံးတစ်ခုလောက်တာ။နော်။ဘာဖြည့်စီးပြီးပဲသွား။ကိလေသာကိုဖြည့်စီးပြီးတော့နိဗ္ဗာန်ကိုသွား။ဘာကြည့်ပြီးသွား။အေးနည်းနည်းမှတ်တာအရေးကြီးတယ်။ဘူလာ။သဘာဝပကတိအရှိတဘော။ပြောစမ်းဟဲ့။ဘူလာ။ဘာဖြည့်စီးပြီးတော့နိဗ္ဗာန်ကိုသွား။ဘာကြည့်ပြီးသွား။အေးနည်းနည်းမှတ်တာအရေးကြီးတယ်။ဘူလာ။သဘာဝပကတိအရှိတဘော။ပြောစမ်
က်အသိဉာဏ်ပညာဖြစ်ဖို့တို့လုံလုံနေတယ်လို့ခံယူချက်နဲ့လုံလုံမရတာရှင်းလားဘာဖြစ်ဖို့လုံနေတာလဲကောင်းရှိဖို့လောက်တာဟုတ်လားသူများမြင်ကောင်းအောင်လောက်တာဟုတ်လားဟေးဒါမှမဟုတ်သူများချင်းမှခံရလို့လောက်တာဟုတ်လားတရားထိုင်နေဆိုတယ်လေဘာလောက်ဖို့တော့ခံစားဖို့လုံနေတာဟုတ်လားတရားထိုင်တာကောင်းတာမကောင်းတာကောင်းတယ်တရားထိုင်ဒီနေ့ကောင်းပဲမနေ့ကကောင်းတယ်နင်တို့ကမကောင်းတော့လည်းပဲတောသားဖြစ်ရတာနဲ့ကောင်းတော့လည်းပဲကိလေသာဖြစ်ရတာနဲ့မဟုတ်ဘူးနော်ထိုင်တာထိုင်နေတယ်မကောင်းတာကောင်းတာအဓိကမဟုတ်ဘူးမသိတာသိတာအဓိကဘယ်လိုကောင်းတာမကောင်းတာအဓိကလားသိတာမသိတာလားအဓိကလားမကောင်းဘူးဆိုရင်လည်းသိရကောင်းတယ်ဆိုရင်လည်းသိရပိန်ချာသိရပြောစမ်းမလားမနေ့ကနဲ့ဒီနေ့နဲ့မတူဘူးမနေ့ကကောင်းတယ်ဒီနေ့ကမကောင်းဘူးဒါသိရမနေ့နဲ့ဒီနေ့နဲ့ကွဲကွဲပြားပြားသိရမှာအဲ့ဒါပညာပညာရဲ့လက္ခဏာမှာအသိစိတ်သိရအောင်မှာအသိစိတ်သိရအောင်မနေ့ကကောင်းတာဘာလို့ကောင်းတာလဲဟောဒီနေ့ကောင်းမကောင်းဘူးဘာလို့မကောင်းတာလဲမနေ့ကမကောင်းတယ်ခုနေ့ကမကောင်းဘူးအကြောင်းပဲတက်တက်မဟုတ်ဘူးအကြောင်းပေါင်းဆောင်နေအကြောင်းဆောင်ရင်အကောင်းဆောင်တာပဲအကြောင်းမဆောင်ရင်အကောင်းမဆောင်ဘူးဘာမကောင်းဆိုပါချွေးနေတာလေဟုတ်လားကောင်းတာမကောင်းတာမကောင်းဘူးဆိုရင်စိုက်ပြက်နေရမှာလားကောင်းတယ်ဆိုပြီးမျောရမှာလားဒါမှမဟုတ်မကောင်းတာကောင်းတာအသေးစိတ်သိအောင်လုပ်ရမှာလားကောင်းတာကောင်းတာအသေးစိတ်သိအောင်လုပ်ရမှာလားနားလေရမယ်မနေ့ကကောင်းတယ်ဒီနေ့မကောင်းဘူးမနေ့ကငါပါစားလေငါပါဟင်းစားလေဟောကျန်တော့မနေ့ကကောင်းတယ်အဲ့ဒီအစာနဲ့ဒုခန္ဓာကိုယ်နဲ့ညသွားတာမနေ့ကငါရေမချိုးလားချိုးတာလားဟာအကြီးမချိုးမနေ့ကငါရေချိုးလိုက်တယ်အဲ့ကြောင့်မကောင်းညခင်းမှချိုးလိုက်တယ်ဩဒီရေချိုးတာခန္ဓာကိုယ်ကမညတော့ဘူးဒီလိုဖြစ်သွားတယ်ဟာဒီနေ့ကျတော့အဲ့ဒီမှာဘာလို့လဲနေစာချိုးလိုက်တယ်နေစာမနေ့ကနေစာချိုးလိုက်ကောင်းတာတော့ပေါ့ညတာသွားတယ်ဒီနေ့ညခင်းချိုးလိုက်တယ်မညတော့ဘူးအဲ့လိုပဲပေါ့မင်းညာအေးကြီးပြဲလားမပြဲဘူးလားဒါတွေချိန်ရမှာအလုံသဘောနဲ့ပတ်သက်လို့နော်အကုန်လုံးစီစစ်ရအကုန်လုံးချိန်ချပြီးတော့မှညညာငါဘလို့အလုံလုံးတဲ့အခါမှာငါဘလို့လုံးတယ်လေတရားမထိုင်ခင်မှာငါပါတွေတွေးတယ်ပါတွေစဉ်းစားတယ်ဘာလို့လုံးပါတွေလုံးလိုက်လို့ငါတရားထိုင်လို့ကောင်းသွားတယ်လေအခု
တရားမထိုင်ခင်မှာငါဘာတွေလုပ်မိတာလဲဘာတွေပြုတ်မိတာလဲဘသူနဲ့ဘလို့ပြုတ်မိတာလဲငါစိတ်ထဲဘာတွေဖြစ်တာလဲဘာတွေစားမတာလဲဘာတွေအဲ့ဒီပြတာလားအစားမတာလားဒါမှမဟုတ်လို့အနေထိုင်မမှန်တာလားဟာဟုတ်ပြီငါညောညာကြဲခဲမှုရှိနေလားငါအကြောင်းမကြီးမပြတာလားအကုန်စီစီရတေးစိတ်တိမှညံဖြစ်တာကျေစပ်ပြစပ်ပါလားစီစီပြီးတာဖြစ်တာအဲ့တော့စီစီရမယ်ကိုယ့်ကိုစီစီရ စီစီပြီးတဲ့အခါကျစနစ်တကျစီစီပြီးတော့အကြောင်းမဲ့တဲ့ဖြစ်တဲ့အရာဘာတစ်ခုမှမရှိဘူးအကြောင်းကြောင့်အချိုးရှိတယ်အဲ့ဒါကိုအသေးစိတ်သိအောင်လုပ်အောင်ဘယ်လိုသိအောင်လုပ်အသေးစိတ်သိမှဘာဖြစ်တယ်ဉာဏ်ဖြစ်တယ်ဟုတ်ပြီအဲ့ဒါမှန်တာအသေးစိတ်သိအောင်လုပ်အောင်တီဗီဆိုတဲ့ဒါတွေတွတ်သွားတွားတာလာတာထိုင်တာထားတာစားတာတော်တာပြောတာဆိုတာလောက်တာဂိမ်းတာဆောင်ရွက်တာအကုန်လုံးခန္ဓာမှ
Guru Shinya ni Wadwi ma Tongpa Wasu jade Wajo bide ka Pya twa shaw Belu le Chin ni Shin pya Yan do de umi de Belu le A shin no Chin ni ya Wadwi tong la kala paloma Chin ni blue shile Tito Wadwi ma Dibido Atolo Shin pi bari Pya Dibido seka ดีโตเนี่ยนี่เบ้มันไม่ทอดมาอูเผียะดิโตตลอดแท้มาเว้ยตะบี้ดอใส่ชื่อบาเลยวาตวินต้องละกုံก้อเนี่ยเบ้มันไม่ยอมเลยดีโตแท้มาเว้ยปี้ตัวดิเกเนาะตะบ้าช่อซะตะบี้ดอก็တော့พะยาตะวาตวินกုံก้อเนี่ยตะบี้ดอเสร็จก็จ้องตวินแท้มาดิไม่ชื่อเด้พะยาจ้องแต่ตวินแท้มาไม่ชื่อเด้บ่จ้องแท้มาไม่ชื่อเด้เบ้มันไม่ทอดเด้ตุ๊เสร็จพะยาก็จี้นี่ดิบ้ามันไม่ทอดมันไม่ส่งชาติ တော့တပတ်ရှောင်းသွားတပည့်တော်ကဖရာတဲ့တဝတ်တွင်းကုံသွားတယ်တပည့်တော်အရှင်ပြေတယ်ဘလုံးဆောင်ခန္ဓာထဲကနေတပည့်တော်စိုက်ဘယ်မှမထွက်ပါဘူးဖရာအဲ့ခါကျမှဖရာဒါတူတာတူတာတူခေါ်တယ်ခန္ဓာထဲကစိုက်မထွက်ရဘယ်ထဲမထွက်ရဘူးလဲခဲ့နင်တို့တရားထိုင်တာနဲ့ဘလော့ကွာတော့ဟုတ်လားနင်တို့ဒီနေ့မှသာတရားထိုင်နေတယ်ကိုယ်ကတော့ထိုင်တာတော့ဒီနေရာမှာပဲရော့ပလိုက်တာတနေ့ကတော့ ဆိုဆိုလို့နေအဲ့တော့နိုင်ငံချမရောက်ဖို့သေးလို့နိုင်ငံချရောက်ဖို့နိုင်ငံချတော့ရောမှာအမေရိကန်တော့ရောက်ဖို့ရောမှာမရောက်ဖို့သေးလို့တော်သေးတယ်ဒီတော့ကအခြေအနေကဘာလဲဆိုတော့သွားတိန်လာတိန်စားတိန်တော့တိန်ခေါင်းမှာမခေါင်းတာဆိုတဲ့လက်ခံစားနေရမှာလားပိန်ချသိအောင်လုပ်ရမှာလားပိန်ချသိအောင်တင်ယထာမှာလားအသေးစိတ်သိအောင်လုပ်ရမှာလားခန္ဓာထက်ကနေစိတ်အပြင်မထွက်ရဘူးအသိဉာဏ်ရဲ့ကျက်စားရလို့ထားမှာ
ရဖြစ်ရမယ်ဟုတ်လားအေးကျက်စာအတိဉဏ်ကျက်စာရဖြစ်မယ်တာမသင်္ကပ္ပနဲ့တာမဒိဋ္ဌိတွဲတွဲပြီးတော့အလုံးလုံးမဖြစ်မှာနင်တို့ကတိလလုံသင်္သလောလုံပြီးတာမတိရှိသင်္သလောရှိပြီးဘာလို့သလဲတာမသင်္ကပ္ပလို့ပြောစမ်းပြောစမ်းမနော်သမသင်္ကပ္ပကသမသင်္ကပ္ပရှိမှသမဒိဋ္ဌိဖြစ်နေခွင့်ရှိတာအဲ့တော့ခန္ဓာထဲမှာဉာဏ်ကျက်စားရမယ်မိစ္ဆာသင်္ကပ္ပကောစရောတော့မဖြစ်စေနဲ့သမသင်္ကပ္ပကကောစရောဖြစ်ရမယ်ကောစာရဆိုတာကျက်စားတာဘာလို့ကျက်စားရမလဲသမသင်္ကပ္ပကျက်စားမှာအတွေ့အစ္ဆတတန်တန်ထဲမှာရုပ်ဘလို့ရှိတယ်နာမ်ဘလို့ရှိတယ်ရုပ်ရဲ့အဖြစ်ပြက်တွေဘလို့ရှိတယ်နာမ်ရဲ့အဖြစ်ပြက်တွေဘလို့ရှိတယ်ရုပ်နဲ့နာမ်ဘလို့ကြောင်းကျိုးဆက်နွယ်ပြီးတော့ဖြစ်ပြက်နေတယ်အဲ့ဒါတွေကိုအသေးစိတ်သိရမှာဒီရုပ်ခန္ဓာကိုယ်ရဲ့လှုပ်ရှားပြောင်းလဲသွားလာထထိုင်အမှုအရာတွေဟာဒီနတ်တရားတွေစေတသိက်တွေဟာဘလို့တွန်းထူလုံဆောင်နေတယ်ဆိုတဲ့ဟာကိုအဲ့ဒါသိအောင်လုပ်ရမှာနော်ဟေးနောက်တစ်ခုကဘာလဲဆိုတဲ့အခါဒီနန္တရားတွေရဲ့အတွေ့အကြုံအမျိုးမျိုးဖြစ်နေတာလည်းပဲဒီအာယုန်နဲ့အပြင်ပိုက်တာအာယုန်နဲ့ဘလို့ဆက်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 နွယ်ပြီးတော့မှစိတ်တွေပြောင်းလဲပြောင်းလဲပြောင်းလဲသွားတယ်အဲ့ဒါသိအောင်လုပ်ရမှာစိတ်တွေအတွေ့အကြုံဖြစ်နေတယ်ဆိုအကြောင်းမဲ့တဲ့တဲ့ဖြစ်တာလားအကြောင်းကြောင့်အကျိုးပေါ်တာလားအပြင်ကအရှင်းအတာနာရတာအတိထွေထိတွေ့เสียရဆိုတဲ့အာယုံ၅ပါးအခြေပြုပြီးတော့မှဒီစိတ်တွေရဲ့အမျိုးမျိုးသောအတွေ့အခေါ်ယူဆတွေပြောင်းသွားတာအတွေ့တွေပြောင်းသွားတာအယူဆပြောတာမဟုတ်အတွေ့တွေပြောင်းသွားတာနော်ပုံစံတွေပြောင်းသွားတယ်အတိတွေပြောင်းသွားတယ်အတွေ့တွေပြောင်းသွားတယ်ဆိုတာအပြင်ကအာယုံကြောင့်တိတွေပြောင်းသွားတာဒါဆိုရင်ယုတ်ကြောင့်နံဖြစ်နေတယ်ပေါ့ကွာဘာကြောင့်မဖြစ်နေလဲအပြင်ကအရှင်းဆိုတာတခြားလားယုတ်လားအတန်ဆိုတာအနံ့ဆိုတာအရသာဆိုတာအသိမထအောင်ညာကစားတာညာမပွင့်ဘူးနင်တို့ကပိတ်ထုံးပိတ်ထုံးနေငါအမရဘူး
ဟိုငြိမ်းပြီးတော့မှတိနေုံလေးပဲရှိတာပဲဒါသမာဓိအရှင်ပဲရှိသေးတယ်ရှင်းအောင်ပြောတော့ဟိုကြောင်းကျိုးဆက်ဆက်မှုနဲ့ကွဲပြားကွဲကွဲပြားပြားပိမ့်ပိမ့်ချာချာတိလာပဲဆိုအကျောင်းနဲ့အကျိုးကွဲကွဲပြားပြားရှိလာမှာအကျိုးနဲ့အပြည့်ကိုလည်းကွဲကွဲပြားပြားတိလာမှာသူကကိုသွားတယ်လာတယ်ထိုင်နေထားတယ်ထိုင်ဆန်းနေကွဲတယ်ပြောပြောတယ်ဆိုတယ်ငိုနေကြည့်တယ်အဆရှိတရားဖြင့်တီချုပ်ရအမှုအရာမျိုးမျိုးအသွင်ပြင်းမျိုးမျိုးပြောင်းနေတာအတွင်းထဲကစိတ်အမျိုးမျိုးတွန်းထုတ်လုံးဆောင်နေလို့စေတသိက်ကနေပြီးတော့မှစိုးစိုက်တွေကတွန်းထုတ်လုံးဆောင်နေလို့နင်တို့အဲ့ဒါတွေအကဲမခံပြီဘူးအချိန်တိုင်းမှာအကဲခံပြီတဝါတွင်းလုံးလည်းထိုင်ခဲ့ပြီအခုလည်းပဲအေးအေးဆေးဆေးထိုင်နေတယ်အဲ့ဒါကိုကိုကဘာဖြစ်လဲစူးစမ်းမှစီစေးရမှလေ့လာမှသုံးသမှဘုန်းကြီးတို့အပြစ်တင်တယ်လို့နင်တို့ပြောချင်ပြောအောင်ပါမမောင်နင်တို့ညာကမထွက်လာလို့ငါအားမရလို့တွန်းဖွဲ့နေတာအသေးထိုင်ဆိုရင်ရုပ်ရှုတဲ့ပုဂ္ဂိုလ်လေဒုက္ခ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 ဒီအဆင်းကမတက်လောက်စိတ်ရှုတဲ့ပုဂ္ဂိုလ်လေတီးပြဲတီးပြဲဒီအဆင်းကနေမတက်လောက်ပါတာမသင်္ကပ္ပအာမကောင်းတာတာမသင်္ကပ္ပသိတ်လို့ရအရှိချစ်တည်လို့တဲ့သူကမင်းစီမှာပဋိပဒလမ်းကြောင်းပေါ်ရောက်ဖို့ဆိုတာကဘာလဲတာမသင်္ကပ္ပကအင်မတန်အရေးကြီးတယ်တာမသင်္ကပ္ပအာကောင်းမှတာမဒိဋ္ဌိဖြစ်တာဘာလို့သမထင်္ဂပါကဘာလို့လဲအကျောင်းရှာမယ်ဘာရှာမယ်အကျောင်းကင်းပြီးတော့ဘာမှဖြစ်နေတာမရှိဘူးအကျောင်းကြောင့်ကျုပ်ဖြစ်နေအပါကျောင်းဖြစ်လဲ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 ညံပွင့်လိုက်ဒါမနေနိုင်ဘူးပါနင်တို့ညာမပွင့်ဘူးအပိုင်ကြီးဖြစ်နေတယ်ဂျင်ကြီးဆိုရင်လည်းညာနဲ့ဆိုပွင့်သွားတဲ့လူကဂျင်ကြီးဆိုရင်လည်းညာနဲ့ဖြစ်သွားဂျင်ငယ်ဆိုရင်လည်းညာနဲ့ဖြစ်သွားအစအတော့ဆိုင်လည်းညာနဲ့ဖြစ်သွားအကြီးချွင်လေညာနဲ့ဖြစ်သွားတာအဖို့အစားဝင်လေညာနဲ့ပဲနောက်ပြီးတော့ဘာလို့တော့အဲ့လေညာနဲ့ပဲထားလိုက်လေညာနဲ့ပဲအချိန်တိုင်းမှာညာနဲ့ပဲဖြစ်သွားတာနော်အဲ့ဒါနေနေတယ်အမရပေးထုံပေးထုံထုံပေးလုံပေးနတ်ပြည့်စီအသေးကြီးနေတော့ညာအမရပွင့်ထွက်လာမှာအကြောင်းရှာတတ်မရတယ်ဘာကြောင့်ဘာကြောင့်နင်တို့လုံရင်ခိုင်းရင်တပြည့်စီလိမ့်ဘိုင်းညာဒါဘာကြောင့်ဒီလိုလုံနေတာလေအဲ့ဒီအတွက်ဘာလို့ဒစိမ့်ဆာဆန်းဆန်းကြည်တမတင်းညာဖြစ်မှာရစံပြစံမလို့အခုထိုင်နေတော့နင်တို့ကရှုွက်နဲ့ရှုချက်နဲ့တဲ့နေတာထားသွားရင်ဘယ်နဲ့ရောက်အောင်လုပ်သိဟုတ်လားတခုထဲနဲ့တည်ရမှာအသေးစိတ်တည်ရတခုထဲပဲတည်နေသမာဓိတခုထဲပဲတည်နေပါလားသမာဓိအသေးစိတ်တည်မှာညာအသေးစိတ်တည်မှာပါလားညာအသေးစိတ်တည်အောင်လုပ်ကွဲကွဲပြပြပိမ့်ပိမ့်ချာချာတည်အောင်လုပ်ရမယ်ပြောစမ်းပါတော့ကွဲကွဲပြပြပိမ့်ချာချာတည်အောင်လုပ်ရမယ်နင်တို့အခုတစ်ခုထဲပဲဖြစ်နေတာပါဓမ္မထဲမှာနေတာဟုတ်ကွာဖြစ်ပေါ်နေတဲ့အခြေအနေပေါ်မှာလေ့လာရမယ်သုံးသပ်ရမယ်အကဲခံရမယ်အဲ့ဒါမှကွဲကွဲပြပြပိမ့်ချာတဲ့ညာရောက်လာမှာရှင်းလားမှတ်နေရမှာမဟုတ်ဘူးကွဲပြခွဲချနေရမှာမာထအဲ့ဒီစကားတစ်လုံးမသိမချင်းမာထမသိမချင်းမာထဓမ္မထဲမှနေရမှာလား၊ကွဲပြောင်းခွဲခြားမှာလား။ဘာနဲ့ပါ?အကြောင်းနဲ့အကျိုး။ဘာနဲ့ပါ?အကျိုးကိုပြည်ပြင်းစွာတည်မှအကြောင်းတွေးအောင်ရှာလို့ရမယ်။ပြောစမ်းပြောစမ်းပြော။အကျိုးမှမပြည်ပြင်းသေးသေးဘူး။အကြောင်းရှာလို့မရဘူး။မရဘူး။ဘယ်ရမယ်ဖြစ်ဖြစ်ဖြစ်နေတဲ့အရာမှန်မများအကျိုးကျိုးကိုပိန်နေစွာမသိမနဲ့အကြောင်းသွားရှာလို့ဟောတို့စာတိုက်ုံနဲ့မရသေးဘူးဆိုတာပြောတာစာပေမှာဘလို့လာလဲဆိုအကြောင်းနဲ့အကျိုးအခုကြတော့ဘာလို့အကျိုးပိုင်မှာအကြောင်းရှာနေတာပြောစမ်းပါလားအကျိုးပိုင်မှာခန္ဓာလက်ရှိရှိနေတဲ့ခန္ဓာဝိပါကခန္ဓာဟုတ်ကွာဝိပက်ခန္ဓာဝိပက်ခန္ဓာအဲ့ဒီဝိပက်ကတည်ရောက်ဆုံးဝိပက်ကတ္တတာရုပ်လို့ခေါ်တာဒီဝိပ္ပယ်ဆိုတာဝိပ္ပယ်ဆိုတာအကျိုးပေးခန္ဓာပရိစ္ဆေသမုပ္ပါမှာကြည့်ပေါ့။နပရိစ္ဆေသမုပ္ပါမှာတိကွဲ့နေကွဲ့သုံးကွဲ့လေးကွဲ့ရှိတယ်မလား။တိကွဲ့မှာဝိစ္ဆန်နေသင်္ခါရနေကွဲ့မှာဘာလဲတော့ဝိညာဉ်နာယောသလယတနာဖတ်တာဝေဒနာတိကွဲ့မှာအဝိစ္ဆန်နေသင်္ခါရကအကျောင်းနောက်ပြီးတော့မှအခုနေကွဲ့ကဝိညာဉ်နာယောသလယတနာဖတ်တာဝေဒနာအကျိုးအခုလက်ရှိဖြစ်ပေါ်နေတဲ့ဒုက္ခနာရဲ့ခန္ဓာရဲ့သဘောကိုပြောတာအဲ့ဒါကအကျိုးပဲဝိညာဉ်အခုသိစစ်စစ်ဖြစ်ပေါ်နေတဲ့အရာကဝိညာဉ်နာယောတလယရဏဖတ်တာဝိအခုမှအသိစစ်စစ်ဖြစ်ပေါ်နေတဲ့အရာကိုပြောတာဟိုအတိတ်ကပြီးခဲ့တဲ့အရာမဟုတ်ဘူးဟိုမရောက်လာသေးတဲ့ဟာကိုပြောတာမဟုတ်ဘူး
အခုမှအသေးစိတ်ဖြစ်ပေါ်နေတဲ့ဝိညာဉ်နာယုတ်တလဲရနာဖတ်တာဝိညာဉ်ချင်းအောင်ပြောတော့နာယုတ်ထဲအကျုံးဝင်သွားတယ်အဲ့ဒီနာနဲ့ယုတ်ဆိုတဲ့အခုမှအသေးစိတ်ရှိုင်ခနဲ့ဖြစ်လိုက်တဲ့အချိန်ကိုပြောတာရှိုင်ခနဲ့ဖြစ်လိုက်တယ်ရှိုင်ခနဲ့ဖြစ်လိုက်တယ်မနေ့နေ့စာပြောပြီးပြီနော်ဒါနော်ဒါကြောင့်ဖြတ်ပြောတာအဲ့ဒါကြောင့်မနေ့နေ့စာမပြောသွားမနဲ့ခုနေ့စာထပ်ပြောလို့ဘယ်လိုလုံးနားလဲမလို့ဟုတ်လားမနေ့အခုဒီလိုပြောနေရတာဘာလို့လဲမနေ့နေ့စာပြောပြီးပြီမလို့အခုပြောစရာမလိုတော့လို့ဒီနေ့မှဖြတ်ပြောသွားတာရှင်ခနဲ့တက်လိုက်တဲ့အနေထားကတခြားလားယုတ်တရားလားယုတ်တရားပဲပေါ့ယုတ်တီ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 ဖြစ်နေတာကတခြားလားနာနေရလားဒါဆိုပန်နဲ့ပါယုတ်နေပြစ်စုံပန်ခန္ဓာမှာအဲ့ဒါရှင်ရှင်ဖြစ်နေတာတခြားလားအကျိုးတရားလားအကျိုးတရားအခုဖြစ်နေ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 တဲ့ဟာကိုသိရမှာပေါ့ကွာရှင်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 ခနဲ့ရှင်ခနဲ့ရှင်ခနဲ့ဖြစ်နေတဲ့ဟာအလောက်မသိနိုင်သေးဘူးတချို့ပူးနေတာသိတယ်ပေါ့ကွာပူနေတဲ့သဘောလေးကိုသိနေတယ်ဟာပူနေတယ်ဟာတခဲနေတယ်ဘာလို့ခဲလို့ပူနေတာပေါ့ကျင်းပူစရာကြောင့်အဲ့ဒါဆိုခဲနေတယ်ဘာလို့ခဲနေတာလဲဟောအကြောင်းရှာခဲချင်လို့ခဲရတာမဟုတ်အခုညာစိုးလာထိုင်ကြည့်မလားခဲတယ်ဘာလို့ခဲလဲဖုန်းကြီးနိုင်အဟုန်နှသွားဒီနှသွားဒီနှသွားခုန်နှသွားသွားဖို့လည်းများများလုံးနေဒီနေ့လေခဏနေတရားဟောပြီးဆွန့်လစားအောင်နဲ့ဆွန့်သစားပြရအောင်မယ်ဒုက္ခပါအဲ့တော့လေဆော့သွားရင်ဘာဖြစ်လဲခဲသွားတော့ဘောကဟုတ်လားခဲတယ်ဆိုတာမမြတ်တလို့ခဲတာဘာလို့မမြတ်တလို့ဟောခဲခြင်းရဲ့အကြောင်းရှာရင်ဘာလို့လဲဆိုမမြတ်တမှုတွေ့တာပေါ့ဘာလို့မမြတ်တလို့ခဲနေရတာလဲဆိုအချိန်တိုင်းမှာအလုံးနဲ့မနေလို့လေဆော့သွားနေလို့ရှင်းရှင်းလေးဟုတ်စေ။အဲဒါဆိုနောက်တစ်ချာထပ်သွားရင်ဒီလူဝဲခဲနေအောင်ပါပဲ။ရှင်းလား။အဲလေဆော့သွားချင်းဒီအချောင်းအခုခဲချင်းဒီအချိုး။ဝင်ငယ်ခဲနေမလား။ခဲတယ်။ဒါပဲလေရှင်းရှင်းလေးဟုတ်စေမလား။မင်းဒီလူဝဲပေါ့ဒါအချမ်းဖြစ်ပြောတာပေါ့။အသေးစိတ်အဲ့ဒီခဲတာကိုကျဲအောင်လုပ်အောင်ပြောစမ်းပါလား။ပေးလောက်ရမှာလားအတိတိအောင်မြောင်းတော့မှာဒါပြောချင်တာပါနင်တို့ပြောနေတာပေးလောက်ရမှာမဟုတ်ဘူးတိအောင်မြောင်းလို့တိပူပြီးခဲနေတဲ့ဒီအခဲရဲ့အခြေအနေကိုတိအောင်လောက်ရမှာဘာတိအောင်လဲအခြေအနေသူ့ရဲ့အခြေအနေအကြည့်ခဲနေတယ်ဆိုပူဆိုတဲ့ဟာတို့အချက်မပြဘူးဖြစ်နေတာပူဒီလိုဖြစ်နေတာအောက်တော့တိတိစစလေးကြည့်လိုက်ဘူချင်းရဲ့အတက်အကြအနေအနေအတူအျော်နေဟုတ်လားဒီလိုဖြစ်လာတော့ကျွန်တော်မဟုတ်ဒီဘူချင်းပြတ်တော့ပြတ်တော့ဖြစ်လာပူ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 ဖြစ်လာဟာအဲ့ဒါဆိုကျဲပြီအဲ့ဒါကြောင့်မလို့ဓမ္မထဲမှာနေရမှာလားစောင့်ကြည့်တာမှာလားစောင့်ကြည့်ရုံနဲ့ပြီးရမှာလားအကြောင်းရှာမှာလားအကြောင်းရှာရင်အဲ့တော့ကျိုးပိုင်အောင်လုပ်မှာအကြောင်းရှာနေမှာပြောစမ်းပြောစမ်းကျိုးပိုင်အောင်လုပ်မှာညာလန်းညာစခန်းညာလန်းဖြစ်ပါအဲ့တော့ဝါတတလုံလို့ထိုင်ဆိုထိုင်ုံနဲ့မပြီးအောင်စနစ်တကျအသေးစိတ်တည်အောင်လုပ်အောင်မှာအကျိုးပိုင်အကြောင်းရှာအဲ့ဒါဒါဘာလို့ဖြစ်နေတာလဲဘာကြောင့်ဖြစ်နေတာလဲဘလို့ဖြစ်နေတာလဲလို့သိအောင်လုပ်ဖြစ်နေတယ်ဖြစ်နေတယ်ဘလို့ဖြစ်နေတာလဲအဲ့ဒါတည်အောင်လို့ဘလို့ဖြစ်နေတာလဲလို့မှမသိဘာကြောင့်ဖြစ်နေတယ်လို့ရှာလို့နော်ဘလို့ဖြစ်နေတယ်ဆိုတာအရေးကြီးတယ်ဖြစ်နေတယ်ဟုတ်တယ်တားဖူထားတယ်အခုတရားနားထောင်လို့ဟုတ်သလားမဟုတ်လားဖြစ်နေတယ်တဲ့ဟုတ်ပြီဘာတွေဖြစ်နေတယ်လဲဘလို့ဖြစ်နေတယ်လဲဘာတွေဖြစ်နေတယ်လဲဆိုတာအရင်ဆုံးစူးစမ်းဘလို့ဖြစ်နေတယ်လဲလေးလာသုံးသာအကဲခါအဲ့ဒါဆိုရင်ဘာကြောင့်ဖြစ်တယ်လဲဆိုတဲ့အဖြေကိုလာလိမ့်မယ်။ရှင်းလား။နင်တို့လို့တဝါတွင်းလုံးခေါ်လို့ဖုန်းကြီးရဒီလိုခေါ်လို့ရတာတဝါတွင်းလုံးနင်တို့ဟုတ်အားထုတ်ထားလို့တဝါတွင်းလုံးအားထုတ်ထားတယ်ဝါချုပ်ပြီးလဲအားထုတ်နေတယ်။အဲ့ဒီအားထုတ်တဲ့လူမလို့အခုလို့ပြောလို့ရတယ်။အခုမှလာထိုင်ကစားဘလို့မှအကြောင်းရှာလို့မရဘလို့ဖြစ်နေတယ်လို့မှမသိပဲကိုကွ။ဖြစ်နေတာကြီးကိုနင်ကံပေခံအောင်ခံဤခံရှင်းအောင်ပြောတော့အဲ့လိုဆိုတော့ကအကြောင်းဘလို့လှုပ်ရှာနေမို့ရှုပ်ထွေးနေတာဟုတ်လားတရားမှမမြသေးတယ်မမြသေးတဲ့လူဘလို့လုံးမှသူ့အခြေအနေမှာ
ခန္ဓာတို့အခြေအနေမှမသိတာငါလုံးလောက်ထားတဲ့လူကြီးကိုကွာဖြစ်နေတဲ့ဟာကြီးကိုငါလုံးနဲ့ငါလောက်ထားတာဘယ်လိုလုပ်လို့ညတ်တာမလို့ဟုတ်လားအဲ့ဒါတော့ပြောလို့မရဘူးနင်တို့ပြောနေတယ်ဆိုတာသူကမြတ်မြတ်တတ်တတ်ဖြစ်သွားပြီမြတ်မြတ်တတ်တတ်ဖြစ်သွားပြီဆိုတော့ငါမဟုတ်ဘူးယုံနာပဲဒီကျောင်းကယုံလို့နင်တို့သိပြီယုံရဲ့ဖြစ်ချင်းပြချင်းလို့သိနေတယ်သိသိပြီနင်တို့ကဖြစ်နေတာလဲနင်တို့
နဲ့မှတ်တယ်လေအခုကြည့်နောက်ကျတော့ပြတ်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 တော့လို့လာမှာလို့လာမှာလေပြတ်တော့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 ဟောစိုးစိုးနောက်တော့ပူခဲခဲရကနေနောက်နောက်ကျတော့ဘယ်လိုလုပ်လဲဆိုပူတဲ့အချိန်နဲ့လာပါဦးကွာနောက်ကျရင်ဟောပူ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 ဆက်တဲ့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 ဆင်းချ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 င်းဖြစ်သမလားချင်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 းမြဲသလားမမြဲဘူးလားမမြဲပါဘူးမမြဲဘူးဆိုရင်ပါတယ်တော့အနေစားမင်းနဲ့စာပြောပြီနမင်းဆိုပါတယ်တော့တော်လင်းเสียရလဲရှေ့ကိုမတို့လာတော့ခုကတတော်ကိုမပြီးလာနေတော့တာတောင်းရဟောတတော်မပြီးဘူးဖြစ်နေတယ်ကွာကြာအခုတရားတွေလည်းပြောလို့မပြောလို့မှမရတာကွာရှေ့ကဟာပြောပြောမှလည်းရတယ်ပြောရင်လည်းအချိန်ကုန်ခဲ့တယ်အဲ့လိုဆိုတော့ထားပါတော့အဲ့ဒီမှာဘာလဲဆိုတဲ့အခါဒီမှာအနေစားမမြင်ချင်းသဘောအဲ့ဒီတတော်ပြတ်တော့မှမမြင်မမြင်ဘူးလို့လည်းမသိဘူးချင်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 းဟိုမှာရွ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 ာဖြစ်စီနောက်ပြတော့မှမမမမမမဖြစ်စီရင်ထဲမှာတိုက်တိုက်ကစားတာပေါ့ကွာတိုက်တိုက်တိုက်ကနေဘာဖြစ်ရလဲဆိုရွာရွာရွာမမမမနော်ရွာရွာရွာမမမမကနေနောက်ပြတော့ဘာလဲလို့ချိန်ချိန်ချိန်ဖြစ်လာမှာချိန်ချိန်ချိန်ကနေဖြတ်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 လို့ဒီလိုဖြစ်လာနေနော်ဖြတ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 ်ကြတော့နာရှင်ရောက်လိုက်သွားချိန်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 အဲ့ဒါတွေဟုတ်တိုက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 ်ကနေရိုက်ရိုက်ရိုက်မမမရွာရွာရွာဟာလားချိန်ချိန်ချိန်အဲ့ဒါတွေအဲ့ဒါကိုပြောနေတယ်လို့နားလေအနေစားဆိုတာတခြားပြောနေတာလားအဲ့ဒါပြောနေတာလားအနေစားလက္ခဏာမှာဒီမှရှိအနေစားလက္ခဏာမှာဘလို့ပြထားသလဲဆိုတဲ့အခါအိမေပြင်ဆက်ခန္ဓာအနေစားအတုဝါအတာရာစာလာပါလောကဓမ္မဝိပရိနာမဓမ္မပရဏဓမ္မဝိဘဝဓမ္မသင်္ခတာပပင်ကုနောဆိုပြီးတော့စာပေမှာအနေစားလက္ခဏာအနိစ္စနဲ့ပတ်သက်တဲ့ဒေါ်လေးဆယ်ထက်ကနေသူတက်ဆယ်ဖြစ်ပါလားအနိစ္စလက္ခဏာညာ10ပါပြောကြည့်အောင်အနိစ္စမမြဲဘူးဆိုတာလည်းပဲအဲ့ဒီရောရောရောအချင်းချင်းချင်းဘွားဘွားဘွားအဲ့ဒါကိုကိုသဘောပေါက်သွားတာအဲ့ဒါကြည့်ပြီးတော့မမြဲဘူးလို့သဘောပေါက်သွားတာပြောတာချင်းချင်းချင်းရောရောရောဘွားဘွားဘွားဆိုဒီမြဲနေတာလားပြောင်းလဲနေတာလားပြောင်းလဲတယ်ဆိုကြတဲ့ကမြဲသလားမမြဲဘူးလားမမြဲဘူးအတူဝခိုင်မာခြင်းသဘောမရှိဘူးတဲ့ဘလို့လောက်ခိုင်မာမလို့အခဲတုန်းကတော့ခိုင်မာတယ်လို့ထင်နေရတယ်နော်ကြည့်ပြီးတော့ချင်းချင်းချင်းဖြစ်လာတဲ့အခါခိုင်မာတဲ့သဘောရှိရလားဟောအဲ့ဒါဆိုအဲ့ဒီချင်းချင်းချင်းကိုပြောနေတယ်လို့နားလဲအဲ့ဒီချင်းချင်းချင်းကခိုင်မာတဲ့သဘောရှိလားအခိုင်မာရှိရလားမရှိဘူးနောက်တစ်ခုကပါလဲအာသာရာအနစ်မရှိဘူးလေအဲ့ဒီချင်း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 ကြီးကြည့်အနစ်သာရာရှိရလားတော်ကြည့်ပြီးတော့ညာနဲ့သဘောပေါက်လာတာကိုပြောတာခမတကယ်သိရမှာကချိန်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 အဲ့ဒါကြည့်ရင်ကြည့်ရင်လည်းဘလို့သဘောပေါက်လာမှာလဲနင်တို့ညာမကစားတာလို့အသေးစိတ်မသိဘူးလို့ပြောတာဖုံးကြည့်အားမရတာလို့ပြောတာဒီဒေါ်လေးဆယ်တဲ့မှာကြည့်မှာဒီလိုသဘောပေါက်လာမှာသဘောပေါက်လာမှာကမမြဲဘူးဆိုတဲ့ဟာနင်တို့သဘောပေါက်ပြီညာနဲ့ချက်တွင်မမြဲဘူးဆိုရင်ဒါဘာလို့လဲဆိုအခိုင်အမာသဘောမရှိဘူးဆိုတာလဲနားလည်ရမယ်အခိုင်အမာမရှိဘူးဆိုအနေအဆန်ရှာလို့အဲ့ဒါသဘောပေါက်လာမှာကြည့်ရှင်ရှင်ရှင်ကြီးဟာအနှစ်သာရရှိရလားခိုင်မာမှုမရှိလို့အနှစ်သာရမရှိတာနှစ်သာရမရှိဘူးဘယ်နဲ့တုံးလို့ရနော်တုံးလို့မရဘူးလေအနှစ်သာရမရှိဘူးဒီဟာကိုဖြောက်ပြီးတော့ခုနထားထားလို့ရောရရလားဟေးတိတတဲ့ထဲပြီးသောခါထားလို့ရလားကြည့်ရှင်ရှင်ရှင်ကြီးဟာထမင်းချက်စားလို့ရလားထင်းလို့ထမင်းချက်စားလို့ရရလားရှင်ရှင်ရှင်ကြီးရေလို့ခါတုံးလို့အုတ်ခွက်တွေဆေးလို့ရရလားကြည့်ရှင်ရှင်ရှင်ကြီးဟာရှင်ရှင်ရှင်ဆိုတဲ့သဘောကြီးဟာအဲ့ဒါကြီးဟာတခြားနေရာအောင်ချလို့ရရဲ့လားမရတဲ့အတွက်ကြောင့်ဘာဖြစ်လဲအနှစ်သာရမရှိဘူးခိုင်မာမှုမရှိဘူးအနှစ်သာရမရှိဘူးစာလာရွှေလျောတက်တယ်အဲ့ဒါပဲပြောနေတာပဲဥတော်ပြီချုံချုံချုံဝဲတရွှေလေးရွှေလျောနေတာပေါ့ချုံခနဲ့ဆိုပြတ်သွားလိုက်ချုံခနဲ့ပေါ်လာလိုက်ချုံခနဲ့ပြတ်သွားလိုက်ကြည့်တယ်ရှိတယ်ဆိုပြီးကြည့်လိုက်တော့မရှိတော့ဘူးပြောရှိကြည့်တယ်ဆိုပြီးရှိလိုက်တော့ပြောသွားတယ်အဲ့ဆိုတရွှေလေးမရွှေလျောနေဘူးလားဟောနင်တို့တချင်ချင်မှမမြင်နိုင်ဘာမှလုံးလို့မရဘူးဒီတော်လေးဆယ်ဟောအပေါ်ဖုန်ကြီးဟောချင်ဟော
ပွဲအောင်ကြိုးပဲရှာတော့မယ်နားမလည်နဲ့အခုတချိန်ချင်းကိုတချိန်ချင်းတတိတ်တိတ်တရိတ်ရိတ်တရွာရွာဓမ္မမတချိန်ချင်းတဖြတ်ဖြတ်တလက်လက်ဒါရှင်ပြီးအဲ့ဒါကိုပဲပရိယမျိုးမျိုးနဲ့တပိုးအဲ့ဒါကြည်ပြီးတော့ညံကသဘောပေါက်လာတာကိုပြောတာရှင်းလားညံတဲ့ကဘာဖြစ်လာတာလဲသဘောပေါက်လာတာအဲ့ဒါကိုကြည်ပြီးတော့အိုးဝိပရိနာမဓမ္မဖောက်ပြန်တတ်တဲ့သဘောရှိတာပဲဘယ်လိုသဘောရှိလဲဖောက်ပြန်တတ်တဲ့သဘောပါဘာနဲ့ပါဖောက်ပြန်တာအတိတ်နဲ့အဟောဖောက်ပြန်တယ်ဟုတ်လားဖောက်ပြန်တတ်တယ်နောက်တစ်ခုကဘာလဲလဲဝိဘဝဓမ္မရှုံရှုံသွားခြင်းသဘောတည်းလဲကုန်ကုန်သွားတာပြောတာပေါ်လာလိုက်ကုန်သွားလိုက်ပေါ်လာလိုက်ကုန်သွားလိုက်ပေါ်လာလိုက်ကုန်သွားလိုက်ဟုတ်လားတလုံးဝင်နေအမျိုးမျိုးပြောနေတာနော်ပေါ်လာလိုက်ကုန်သွားလိုက်ပေါ်လာလိုက်ကုန်သွားလိုက်မရဏဓမ္မတည်ဆုံးခြင်းသဘောရှိတယ်တမွေးတမွေးပြီဖြစ်လာတာကမွေးတယ်ပေါ့မွေးစွီးတီလိုက်တော့ပြတ်သွားတာမရှိဘူးလားပြတ်သွားတာတခြားလားတည်သွားတာလားတမွေးတမွေးပြီတတိတည်းတည်နေတာအဲ့လိုပြောတာသဘောပေါ်လာရမှာညံတယ်မှာဟုတ်လားအိုးသိနေတာပဲသိနေတာပဲရှင်ကနေသိနေတာရှင်ကနေချုံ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 အိုးသိနေတယ်သိနေတယ်သိနေတယ်အဲ့လိုပဲပေါ့ဟုတ်လားအဲ့ဒါကိုစာလုံးတော့ခန်းခန်းနဲ့နိုင်ပြောထားတယ်မရဏဓမ္မသိဆုံးခြင်းသဘောရှိကုန်ဝိဘဝဓမ္မရှုံးရှုံးခြင်းသဘောရှိကုန်သွားတယ်ကုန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 ်သွားတာရှုံးရှုံးခြင်းသဘောရှိတယ်သင်္ခတဓမ္မအဖန်ဖန်ပြုပြင်ခြင်းသဘောရှိတပြုတည်းပြုပြင်တယ်ပြည့်စုံမဖြစ်လောက်လားဖြစ်တာကိုပြုပြင်တယ်လို့ပြောတယ်ပြက်ဆိုပြီးတော့နောက်ထပ်ဖြစ်လာတယ်ပြက်ဆိုပြီးဖြစ်လာတယ်အဲ့ဒါသင်္ခတာတခြားလားသင်္ခတာလားနောက်တော့ဘာပင်ကုနောတဲ့ဖရူဖရဲပြုတ်ခွဲပြည့်စည်ခြင်းသဘောရှိတယ်တောင်ယူတံပါမပြီးတာဖရူဖရဲပြုတ်ခွဲပြည့်စည်ခြင်းသဘောတခါရရဲ့ခန္ဓာတခုလုံးရောပေါ်မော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 လုံးမဖြစ်နိုင်ဘူးတီတနေလားလာဖရူဖရဲပြူခွဲနေတာလားအဲ့ဒါပြောတာအဲ့ဒါပြောတာရှင်းနေနော်ဒေါ်လေးစေအခုနင်တို့သိပြီသဘောပေါက်ဘူးလို့ဘာလို့တာလဲသဘောဆိုတာရှင်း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 ပြောတာနော်အဲ့ဒါကြွားကြွားကြွားမွားမွားမွားအဲ့ဒါကြည့်ပြီးတော့ညံထဲမှာနားလေလာတာသဘောပေါက်လာတယ်အိုးပမည်ရသဘောပါလားခိုင်အခိုင်အမာအနစ်သာရမရှိပါလားတပြုံးနဲ့ပြုံးလဲနေတွှိတွှိလျောက်နေပါလားတပြည့်တည်းပြင်းစည်းနေပါလားအမျိုးမျိုးဖောက်ပြန်နေပါလားခုတမျိုးခုနဲ့တမျိုးခုနဲ့တမျိုးတမျိုးမျိုးဖောက်ပြန်နေပါလားတပြည့်တည်းဖြစ်ပြီးတော့တမွေးတည်းမွေးပြီးတော့တည်တည်တည်းသိနေပါဒါဆိုသိချင်းကြောင့်အတဆုံးတည်းဆုံးနေတာပါရီဆုံးနေတာစားထားတဲ့အရာအားသားတွေရှုံရှုံနေတယ်ဟုတ်လားဒီတပြည့်တပြည့်နေတာကိုကမရှုံနေဘူးလားမကုန်နေဘူးလားကုန်ဆုံးပြည့်စည်ခြင်းသဘောရှိတယ်ဘုရုပရပြုတ်ခွေးခြင်းသဘောရှိတယ်ညာနေမှာဒီလိုထင်လာမယ်နော်အဲ့ဒါအနိစ္စလက္ခဏာညာ၁၀ပါကိုကြည့်ပြီးသဘောပေါက်လာအဲ့ဒါကြောင့်ဘုန်းကြီးမပြောဘူးလားသင်တို့တည်နေပြီသဘောပေါက်ဖို့လိုတယ်အတိစိတ်တည်ရမယ်ဒီလိုမပြောဘူးလားနေလို့ရှိမှတော့ရှင်ရှင်ရှင်ကဖြစ်ပြအရှိပြီးပြီနော်ဖြစ်ပြကြည့်ပြီးညာထင်လာမယ်အနေထောက်ပြောတာနော်အနိစ္စလက္ခဏာညာဆယ်ပါဘယ်လိုနားလည်ရမလဲဟဲ့မမြဲဘူးလို့နားလည်ရဘယ်လိုနားလည်ရမလဲမမြဲဘူးလို့နားလည်ရနံပါတ်၁ကခိုင်မာခြင်းသဘောမရှိဘူးအခိုင်မာမရှိဘူးလို့နားလည်ရမယ်နော်နံပါတ်၃ကအနေတာရမရှိဘူးလို့နားလည်ရမယ်တောင်ကြည့်ပြီးတော့နော်နံပါတ်၄ကဘာလဲဆိုတရွေတရွေတည်းရွေရှားသွားနေတယ်လို့နားလည်ရမယ်ဘယ်လိုနားလည်ရမလဲနံပါတ်၅ကျတော့ဘာလဲဆိုတပြက်တည်းပြည့်စည်နေတယ်ပြောစမ်းပါလားဟေးနံပါတ်၆ကတော့ဖောက်ပြန်ပြောင်းလဲခြင်းသဘောရှိတယ်ဘာလဲတော့ဖောက်ပြန်ပြောင်းလဲခြင်းအတူတူပဲစကလုံးအတိညာကြွယ်အောင်ချေပေးနေတာ။ဘာပဲပြောပြောရှိန်ရှိန်ရှိန်ရောရောရောမောမောမောရဲမဟုတ်လား။သေဆုံးချင်းသဘောရှိတယ်နံပါတ်ခွန်ကခွန်ကဘာလဲနော်။သေဆုံးချင်းသဘောရှိတယ်။နံပါတ်၈ကရှုံရှုံချင်းသဘောရှိတယ်။ဘာလဲနော်။နံပါတ်၉ကပြုပြင်ရပြုပြင်ချင်းသဘောရှိတယ်။ပြောစမ်းပါလား။ပြုပြင်ချင်းသဘောရှိပါလား
တခြားလားတဖြည်းဖြည်းနေတာလားနံပါတ်10ကဖရိုဖရဲပြူခွဲချင်းသဘောကဲဓာတုခေါ်တော်ပြီ